ဒီနေ့သာသနာတော်နှစ်2550တခုနှစ်ကောဇာတက္ကရစ်1369ခုသတင်းကျလာဆန်း14ရက်2009ခုနှစ်ဆယ်လပိုင်း25ရက်နေ့ညကျေးဇူးတော်ရှင်ဧကမဟာပန္တိတဘုဂုတ်ဆရာတော်ဘုရားကြီးဤတရားဌာနမိဂရာဝုန်ကျောင်းတိုင်းမုဂုတ်ဝိပဿနာမင်္ဂလာရိပ်သာတရားတော်ပြန့်ပွားရေးဌာနအပတ်စဉ်86သတ္တမအချိန်ဝါရင်း3လအထူးအလုပ်ပေးတရားစခန်းပွဲသို့စခန်းဝင်တရားနာကြွရောက်လာကြသောယောဂီသူတော်ဇင်များအလုံးစိတ်ချမ်းသာခြင်းကိုယ်ဤရမ်းမာခြင်းဖြည့်စုံစွာနှင့်ဥစဉ်တို့ဟောပြောပြသမဲ့သစ္စာတရားများကိုနားလည်နားနိုင်ကြပါစေ။နားရအတိုင်းလည်းသိကြပါစေ။သိတဲ့အတိုင်းလည်းဒီဘဝဒီခန္ဓာမစွန့်ကြခင်ဘုဒ္ဓုခကိုလက်စသိအောင်ကြည်ကြံကြိုးကိုပွားများအားထုတ်နိုင်ကြပါစေလို့ရှိဥစွာမေတ္တာပို့သပေးလိုက်ပါရစေနော်။သစ္စာတရားတော်တို့ကိုဟောကြားရ၌အနန္တဂုံအင်းကျေးဇူးရှင်များဖြစ်ကြသောဘုရားယရနာတရားယရနာဗံဃာယရနာယရနာတော်မြတ်သုံးပါးတို့နှင့်တကားအမိအဖဆရာသခင်ကျေးဇူးရှင်အပေါင်းတို့အားပူဇော်ကျေးဇူးဆတ်သောအခြင်း၎င်းဘုရားမျက်မှောက်သို့ယနေ့တရားနာကြွရောက်လာကြသောသံသရာဤဆွေတော်မျိုးတော်အပေါင်းတို့အားယေရှုဆတ်သောအနေနဲ့ဟောကြားတော်မှာဖြစ်ပါလေ။အလုံးသောသူတော်ကောင်းအပေါင်းတို့လည်းအချိန်ရှိခိုက်လုံးလစိုက်ကြပြီးတော့အသိမဥကင်ညာဥအောင်ကြိုးစားအားထုတ်ကြပါလို့ရှေးဥစွာလေးစားစွာနဲ့တိုက်တွန်းပါเนาะကဲအားလုံးနမောတသနဲ့အတူ24ပစ္စည်းဒေသနာနဲ့ပူဇော်ကြရအောင်နမောတသဘဂဝတောဘေရဝတောသမ္မာသမ္ဗုဒ္ဓသနမောအလုံးမဲ့ဦးဇင်းတို့ဒီနေ့ဆိုရင်ပဋ္ဌာန်းဒေသနာတော်ကြီးကိုနာယူကြည်ညိုလာကြတာ25ရက်မြောက်24ပစ္စည်းပဋ္ဌာန်းဒေသနာနေကုန်းချုပ်မဲ့နေ့ပေါ့နော်တို့အောင်မြင်စွာအတိုင်းတာတစ်ခုထီတော့ရွှေဆောင်နိုင်လိုက်ကြပြီနော်သာသနာအကျိုးကိုသိဖို့ကြတာဒီလိုမြင်ရနော်ပါပါဘုရားဒါဥဒုမင်္ဂလာတယောက်တည်းလှုပ်လို့ရတာမရပါဘူးဗျာ
เอ้ยยอกีดีจีเป็นลูกๆเลยครับเออเสียระกาญีญีญุ่นๆเนี่ยคุณโนฉีเด็ดล่ะจ้ะทีนี้ด่าประธานอองบวยครับแล้วเพียงส่วนอภิธรรมขยะတော့ขาတော့นี่มาพระရှင်กุรมยาจีเลยตาวรินทาก็จั่วล่ะတော့มั้ยครับโอเคเออโตก็พระก็တော့พระရှင်กุรมยาจีเลยทีนี้แล้วนิกงชุบมั้ยถึงมาดิเนาะนิกงชุบพี่တော့มันเพียงจะตัวนึกเสร็จมาวุอย่าเนาะหึเราไม่ได้ตานเนี่ยคาเรณตาฤกงนึกเสร็จพี่ยังตัวซิ้นมั้ยเอ้อล่ะเนาะอุตรุดาลิหมั่นพี่တော့จีญูจี้อ่ะล่ะฮะล่ะเออพระရှင်กุรมยาจีก็တော့ประธานเดตนาประธานปราณะจะได้อเยจีซงอจองอโจเสร็จนี้นิทยีฤทธิ์ประธานขอล่ะเนาะปฏิสัตตมุปปัตสุราเนี่ยอจองอโจเสร็จตาปฐานสุราเลยโตดปฏิสัตตมุปปัตเนี่ยปฐานเนี่ยบากว่านี่ดาโดมิเกปฏิสัตตมุปปัตอะยังပြောจิดาบ่อวิสสาปิสยาสังขารปิสยาวิญญาณปิสยานามรูปปิสยาสัลลายตนะปิสยาภัตตะปิสยาเวทนาปิสยาตนะปิสยาอุปาทานปิสยากัมมภวะปิสยาสาติปิสยาอาลุเองกะปนะปะดาแลอจองเตียเนี่ยဘုသူဖြစ်စင်နေသူပဋ္ဌာန်းဤနဲ့ကြည့်တော့ဟေတုအရမဏအစရှိတဲ့24ပစ္စည်းအကျုံးဝင်ပြီးတော့ဒုက္ခတိကဒုက္ခတိကတိကဒုက္ခဒုက္ခဒုက္ခတိကတိကဆိုပြီးတော့အကျောင်းကျိုးဆက်တွေကလည်းဘုသူဖြစ်စင်နေဟောဖြစ်စင်ကတော့ကိုယ်ဖြစ်စင်နေကြီးပဲဇနီးအဖြစ်ဓမ္မသဘောတွေအတူတူပဲမှန်ပါဗျာတို့တော့ပဋိစ္စသမုပ္ပါဒ်ကလည်းဒါပဋိစ္စသမုပ္ပါဒ်ကျတော့သုတ္တန်နီးမှန်ပါဗျာဘာနီးတဲ့သုတ္တန်နီးပါဗျာတထမ်းကျတော့မှန်ပါဗျာအဘိဓမ္မာနီးအဲ့တော့ဒီနေရာမှာဘာသွားတူတယ်လဲဆိုတော့ပဋ္ဌံတရားစီအဘိဓမ္မာနီးထဲမှာအဆင့်အမြင့်ဆုံးအကြောင်းအကျိုးဆက်တရားမှန်ပါဗျာသူတည်းမြင်တာမရှိတော့မှန်ပါဗျာပဋိစ္စသမုပ္ပါဒ်နီးသည်လေတုတ်တန်နီးထဲမှာအဆင့်အမြင့်ဆုံးကြောင်းကျိုးဆက်တရားဒီလိုသွားတူပဲနော်ဒါဖြင့်တုတ်တန်နဲ့တုတ်တန်တွေကပဋိစ္စသမုပ္ပါဒ်အမြင့်ဆုံးတရားနဲ့အဘိဓမ္မာတွေကကြောင်းကျိုးဆက်မှာအမြင့်ဆုံးပဋ္ဌာန်းတရားတို့မှာအကုန်လုံးတစ်ထပ်ထဲကြကုန်သလားတစ်ထပ်ထဲကြရင်တော့ဘုရားနှမျိုးမခေါ်ဘူးပေါ့နော်ပဋိစ္စသမုပ္ပါဒ်နီးကအကျဉ်းနီးတနည်းအားဖြင့်လူဘိမ်းများနားလေယုံဟမ်အဝိဇ္ဇာပစ္စယသင်္ခါရအဝိဇ္ဇာဆိုတာမသိတာသစ္စာ၄ပါးမသိမှုကြောင့်သင်္ခါရဆိုတဲ့ကံတွေပြုလုပ်တယ်အဲဒီမှာကုသိုလ်ကံလည်းပါသွားတယ်ဟုတ်ပြီဒါကဦးဇင်းတို့ခက်ချမ်းချမ်းလေးပြောလိုက်တယ်အဲ့တော့အဲ့ဒီမှာမှပဋ္ဌာန်းဤကြတော့အဝိဇ္ဇာဆိုတော့ဒါဟေတုအာရမဏအစရှိတဲ့ဖြင့်ပစ္စည်းတရားတွေဘယ်လိုဘယ်လိုအကျုံးဝင်လာတယ်အဝိဇ္ဇာကနေသင်္ခါရကိုရောက်ဖို့ကြိုးပြုသို့ပြုဖို့အရေးမှာပစ္စည်းတရားတွေဘယ်ပစ္စည်းတွေဘယ်ပစ္စည်းတွေဘယ်ပစ္စည်းတွေပါပြီးတော့ဘယ်လိုထပ်ပြီးကျေစုပြုနေလဲဆိုတာအနုစိတ်ပဋ္ဌာန်းမှာကြတော့ဒီတဲ့သေးချောင်ပြောရင်ဟာစိတ်ကအဟိစိတ်ကဘဏ္ဍပါဟမ်ဒွိဟိစိတ်ကဘဏ္ဍပါသဟိစိတ်ကဘဏ္ဍပါအစရှိတဲ့ပြင်ပေါ့လေဒါစေတသိက်ကဘဏ္ဍလုံးအလုံးလုံးတဲ့ဆိုတော့ပဋ္ဌာန်းမှာကျတော့အနုစိတ်သွားဒါမလို့အဲ့လောက်အနုစိတ်တာဒီဓမ္မအစင်မှာသိတ်နုလွန်းတော့သိတ်နဲ့နဲလွန်းတော့သိတ်သိမ့်မွေလွန်းတော့ဥဒိလို့တော်ကောင်းလို့သွေးပြည်တလိတ်တို့ပိတ်ဖုံးနေတဲ့ဟောဒီအတုဘခန္ဓာသေဆောင်ထားရတဲ့လူသားတွေနှလုံးမသွင်းနိုင်ဟမ်ဘုရားဟောတဲ့အချိန်တောင်မှဦးဇင်းတို့တော်ကောင်းတို့ကြည့်
တရားသားတရားသဘောကြီးအလေးနဲ့ထားပြီးတော့တစ်ချိန်လုံးပြောနေစိတ်တရားပြန့်လွင့်ကုန်တယ်ထိုင်မိုင်းကုန်တယ်ငိုင်းပြီးကုန်တယ်ဟမ်ကုတရားဟောတဲ့နေရာမှာဥစဉ်တို့ပရိယေတွေရှိစာသင်တာလည်းဒီတိုင်းပဲနော်ကျောင်းမှာစာသင်ကောင်းတဲ့ဆရာမှစာသင်မကောင်းတဲ့ဆရာမှစာသင်ကောင်းတဲ့ဆရာစာသင်မကောင်းတဲ့ဆရာဘယ်သူကပိုတော်တယ်လဲမေးရင်သူတို့ပညာချင်းရှင်ကြည့်ရင်တော့တို့အတူတူဖြစ်ချင်းဖြစ်လိမ့်မယ်ဒါမှမဟုတ်စာသင်မကောင်းတဲ့ဆရာကပိုတော်ရင်တော်နေလိမ့်မယ်ပိုတက်ချင်းလက်တက်နေမှာဒါပေမဲ့တပည့်များအတွက်တကယ်အဆုံးတည်တာတော့စာသင်ကောင်းတဲ့ဆရာဆိုတော့တပည့်တွေစိတ်ဝင်စားသလားမဝင်စားဘူးလားညံမိသလားမမိဘူးလားဒီချိန်ထိုင်းမိုင်းနေတယ်ထိုင်းမိုင်းမှုကိုလန်းဆန်းလာအောင်တက်ကြွလာအောင်ဘယ်လိုလုပ်ပေးရမလဲဟောဒီချိန်ပြန့်လွင့်နေတယ်တွေးဝေနေကြတယ်စိတ်တွေပြန့်လွင့်နေကြတယ်စာထဲမှာစိတ်မပါဘူးဒါဖြင့်သူတို့ကိုချင်းချောက်ပြီးသွားရမလားချော့မော့ပြီးသွားရမလားပြောအောင်လုပ်ပြီးသွားရမလားဟောဒါကြတော့နော်ဆရာမအများကြီးကွာသွားတယ်ဦးဇင်းတို့ဓမ္မခရီးကလည်းဒီတိုင်းပဲတရားကိုမျက်စိချင်းမိန်ပြီးကိုပြောနေတာအကုန်တွန်းပြောသွားအောက်ကနားထောင်သလားမထောင်ဘူးလားနားလည်သလားမလည်ဘူးလားမသိဘူးဆိုရင်အဲ့ဒီတရားပေါ်မအောင်ဘာဖြစ်လို့လဲဆိုတော့မအောင်ဘူးလို့ဆိုရတာကထိုက်တန်တဲ့လောက်အကျိုးများတဲ့လောက်မများဘူးဟောတရားကိုတကယ်လူချင်းလို့တကယ်ကိုမြတ်လို့လို့တကယ်ကိုတန်ဖိုးထားလို့နာယူတဲ့လူဆိုရင်တော့ဘယ်ပုံစံနဲ့ဟောဟောသူနာမှာပေါ့ဒါမဲ့ဒါမျိုးကလည်းတရားမှာတယောက်ဘာဘူးမလို့ဘူးဘုရားဆုံးတို့သာသနာပြုရတယ်ဆိုတာကတရားစိတ်မဝင်စားသူကိုတရားစိတ်ဝင်စားလာအောင်စိတ်ဝင်စားပြီးသားပုဂ္ဂိုလ်ကိုပို၍စိတ်ဝင်စားအောင်ပို၍စိတ်ဝင်စားနေသူအားပို၍တက်မြောက်လာအောင်တက်မြောက်ပြီးသူအားဟောတက်မြောက်ပြီးသွားတဲ့ပုဂ္ဂိုလ်အယူစင်ကြယ်သွားအောင်ဟောအမြင်စင်ကြယ်သွားသည့်တိုင်အောင်ဟောဒီလိုဒီလိုကုသိုလ်တော်တို့သင်္ဍန်တရားတွေပြီးတဲ့အခါကျတော့မူလနာဖျားကြက်ခဲ့အာရမဏကြက်ခဲ့သူလိုရတာဆေးစကန်းနေကြတယ်ကြက်ခိုင်းပြီးရင်စဝိုင်းထောက်အောင်မေးဟင်ဒီဥစဉ်တို့သုံးလားစကန်းမှာအပြီးစဝိုင်းမထောက်တာတော်တော်ကြာသွားပြီဒီနေ့ထောက်ဥမထင်ပါရဲ့နော်အဲ့ဒါလိုအဲ့လိုအဲ့ဒါမှလည်းဆိုတော့အရင်ဆုံးတက်အောင်အရင်သင်ရတက်ပြီးပြီဆိုတော့မှအဲ့ဒီတက်ထားတဲ့အတက်ကိုကိုကိုတိုင်အသိကိုပိုင်ပညာဖြစ်အောင်စင်ကြယ်တဲ့စင်ကြယ်အောင်ဟမ်ဆုံးပြချက်ချနိုင်သည့်တိုင်အောင်ဒါပံ့ပိုးပေးရတယ်ပဲတလို့ပရိသတ်ရဲ့အာသယကိုကြည်ပြီးတော့အိန္ဒြေကိုကြည်ပြီးတော့ပြောနိုင်ဟောနိုင်မှဒါကျိုးစီးပွားများတယ်ရှင်းလားတော့အတန်တိုးလိုက်ကျေလိုက်ဟောက်တန်ဟောက်လိုက်၆တန်၆လိုက်ချော့တန်ချော့လိုက်ဒါလိုလိုရတာဟုတ်ကိုရဆရာတယောက်တူယူထားတယ်အเจ้าမှာမကြမ်းမကြမ်းလည်းပြောပြတယ်လေးလေးလေးစားတယ်ဥစဉ်အဲ့ဆရာကိုဆရာကသင်ချသင်တယ်အယသမားကြီးအဲ့တော့ဌာနမူကအတော်ဆုံးသင်ချဆရာကိုဥစဉ်တို့ class တွေရအောင်လုပ်ပေးထားသူကသိပ်ပြီးတော့သူသားသမီးလေးတွေလိုပဲသိပ်ချပါတယ်အဲ့ဒီဆရာကြီးကမွတ်စလင်ကြီးအဲ့ဒီဆရာကြီးအဲ့တော့အဲ့ဒီဆရာစာသင်လုံးဝမကောင်းအဲ့တဏှာဥပါဒံဖြစ်သွားတယ်ဥပါဒံဖြစ်သွားတော့သူကံဖြစ်တယ်ကံဖြစ်ပြီးရင်ဇာတိရောက်တော့ဇာတိဖြင့်ဇရာမရဏအဲ့ဒါအဲ့လိုလေးရှင်းလာတော့တာဟမ်ဆိုတော့အောက်ကနားမလဲဘာမှမသိမသိတော့ तू ကတော့တော်တယ်မိုးပြောင်တော်တယ်သင်္ချာဌာနမှာ तू တော်ဆုံးနော်နောက်ဆုံးမဟာသိပ္ပံကို6ပါးသာဂုံတူးနဲ့တော့ဝမ်းဖြစ်လာတဲ့ပုဂ္ဂိုလ်တဲ့မင်းတို့ရွေးပေးထားတာလေဘယ်လိုဝမ်းဝမ်းကျွန်တော်တို့တော့အသုံးမကျအောင်ဖယ်ပေးပါမင်းတို့ဘသူရကြတယ်အဲ့ဆရာဗလာရကြတယ်နော်အဲ့တော့မန္တလေးတက္ကသိုလ်မှာဆရာဗလာဆိုနာမည်ကြီးတယ်သင်္ချာဆရာအဲ့တော့သူသင်တန်းသွားတက်တယ်ဆိုရင်သင်္ချာတပုတ်ကနားထောင်ပြီးတာနဲ့တက်သွားပြီဘုသူမင်္ဂလာတော့ပြီးသွားပြီအဲ့ဒါနောက်ထပ်ပြန်ကြည့်ဆရာကိုဘယ်တော့ဘယ်ချိန်မေးလိုက်မလဲအဲ့ဒါလို့ဆိုတော့ဟာမဟုတ်ဘူးလေအဲ့ဗလာမူးသမားကြီးတယ်အဲ့ကြောင့်မင်းတို့ကမသိမိတာဟာမူးခြင်းမူး तू မူးတာသူ့အတူမူးတာဒါပေမဲ့သင်တဲ့ဆရာကျွန်တော်တို့အတွက်တက်တယ်ရှင်းလားဘုသူမင်္ဂလာလည်းဘာအဆောင်ရောက်မှမရှိဘူးဘာမှမတက်ဘူးဘုသူမင်္ဂလာရဲ့အထိတ်မှ trade mark က0ပဲနော်မူဂျိုဖိုးတုံညနော်ရှင်းလား
မင်းရဲ့ဆရာဆရာတော်ကြီးတွေစာပနာလိုက်ပို့တော့ဟောသမင်္ဂလာမင်းတော်နာမည်ကြီးတယ်ဓမ္မဆရာတို့နာမည်အကြီးကြီးတွေနဲ့ရေးကြတော့ကြီးတာပေါ့နော်ဟမ်အဲသုံးကတော့ပြောမင်းကြောင့်ယောဂီမလို့ရှိ300ရှိတယ်ဗျာ300စခန်းဟာဘယ်စခန်းခွင့်လာဘယ်နည်းရှိ6နည်းရှိအဲ့ဘွယ်လေးပါလိမ့်မလျှောက်ဘူးလားမလျှောက်ပါဗျာဘာဖြစ်လို့လူရောငယ်ပါသေးတယ်လို့ဘွယ်မလို့သေးဘူးဒါတော့ကြည့်ကောင်းအောင်ပြောလိုက်တကယ်ပြောချင်တာတော့တောင်းယူရတဲ့ဘွယ်မျိုးမယူဘူးလို့ပြောလိုက်ချင်တာလူကြီးဖြစ်နေတယ်လို့နော်ဆိုတော့အဆောင်အယောင်ကအရေးမကြီးဘူးအလုတ်ကအရေးကြီးပါပါရှင်းလားရှင်းပါပါဗျာကို treatment ကိုစဉ်းစားနေတာဒီနေ့မှဖြေပေါ်သွားတယ်ဇီရိုတုံညပဲအဲ့ဒါသူမင်္ဂလာ treatment တော့ပါလားပါပါဗျာမလို့ဘာလို့ဘာအဆောင်မှမလို့ဟမ်အလုတ်ကအဓိကပါပါဗျာကိုလုတ်တဲ့စွမ်းဆောင်ရည်ပေါ်မူတည်ပြီးတော့ကိုပေါ်ယုံကြည်သူများလာရဲ့ဒါအကျိုးစီးပွားများပြားပါပါပါဗျာရှင်းလားရှင်းပါပြီငါဟောလိုက်လို့လူတွေဘလောက်တရားသိကြကြလဲဘလောက်ကိုကျင့်တရားတွေကောင်းလာကြလဲဘလောက်စိတ်ဓာတ်တွေပြုပြင်ကြကြလဲအဲ့ဒါ result ဒီ result ကိုကြည့်မှဒီလုတ်အောင်တယ်မအောင်ဘူးဆိုတာဖြေထွက်မှာပေါ့တရားပွဲမှာလူများတိုင်းလည်းမအောင်ဘူးတော့ဟာဘယ်တရားပွဲကြီးတော့ပြင်လူတွေအများကြီးပဲအေးများသလောက်သိပါစေဟမ်ရှင်းသလားရှင်းပါပြီခင်ဗျာသဘောမပေါက်သလားခု300ဦးတဲ့ဂုံယူနေတယ်ဒါပေမဲ့ဂုံယူလောက်အောင်တနည်းကျလာပြီးကျ6ရက်နေဟိုဘက်ကြာမှာအပြေးထွက်မှာကျောင်းထဲမှာတော့ခင်ဗျားတို့ဘာမှမထူးသေးဘူးလေဟမ်ဟိုမှာလောကစံမိုးပဲဝင်ရတော့ရှင်းသလားရှင်းပါပြီ။ဦးတော်ကကျောင်းမှာကျောင်းတက်တုန်းကအရင်ဒီတက္ကသိုလ်ဘွဲ့ရတဲ့အထိတက်လာတော့ကဖြေရတဲ့စာမွေးတွေတကယ်စာမွေးလို့ထင်နေတာမဟုတ်ဘူး။အဲ့ဒါတွေက training နေ။ကျောင်းပြီးပြီလို့ graduate ဘွဲ့လဲယူပြီးရောအဲ့ဒီကျမှစာမွေးစ။ရှင်းလား။ရှင်းပါပြီ။ခုလည်းခင်ဗျားတို့စာမွေးကမဆက်ရသေးဘူးလား။ရှင်းပါပြီ။ဟမ်လေရနေရလဲလေ့ကျင့်ရေးအတွက်စစ်ဆေးရေးပဲဝင်လိုက်မှာ။ဒါစာမွေးမဟုတ်ဘူး။ရှင်းပါပြီ။အပြင်ရောက်သွားတော့မှလောကရန်နေအရိုက်ပုတ်အထုအထောင်အနှိမ့်ဆက်တွေကိုဘယ်လိုတရားတွေနဲ့ရင်ဆိုင်သွားကြမှာလဲဆိုတာအဲ့ဒါဆာမူဝဆမဲအောင်းတယ်မအောင်ဘူးကတော့ခင်ဗျားတို့နဲ့သာဆိုင်ပါတယ်ကျောင်းတော်ကြီးနဲ့တော့မဆိုင်တော့ဘူးရှင်းသလားသဘောပေါက်သလားအဲ့ဒါအဲ့တော့အကြောင်းအကျိုးသွားကြတာချင်းအတူတူပဲဓမ္မမှာအကြောင်းအကျိုးဆက်ဓမ္မသာလျင်အထင်ရှားဆုံးအပြတ်သားဆုံးအမှန်ကန်ဆုံးပဲလို့မှတ်ရမှန်ပါဗျာမှန်တာနော်အကြောင်းအကျိုးဆက်မပါရင်စင်ကြယ်လဲเสียရရဲမှာသောဒနာသောဒနာတွေလှုပ်เสียတွေအများကြီးပါလာတယ်ပြဿနာတွေအကြောင်းအကျိုးဆက်မှာပြဿနာနေပရိစ္ဆာသမုပ္ပါဒ်နေသွားပြီပဋ္ဌာန်းကြတော့ဘာမှငင်းစရာမရှိတော့ရှင်းလားအဲ့တော့မနေ့ကဝိကတာဒီနေ့အဝိကတာဆိုတော့မနေ့ကဝိကတာတုန်းကဘယ်လိုသဘောရှိကင်းသည်ဖြစ်၍ကျေသူပြုတာတော်တရားဆိုတော့ဒီနေ့အဝိကတာဆိုတော့မနေ့ကဒါပါပဲเนาะစာရိတ္တံတော်တတ်ကုန်ပြီပါဠိစာရဟန္တာနော်အဲ့ဒါအဲ့ဒါလို့เนาะဦးဇင်းတို့ဒီလိုပြောပါများလားတော့ဟိုတရားဟောပါများတရားတွေကပါဠိရတာဘောဟုတ်လားအခုလည်းတို့သိသွားပြီအဆိုတော့မပဲညင်းတာနော်သဘောပါလားအဲ့တော့ဝိကရကင်းတယ်ဆိုအဝိကရဆိုမကင်းမှုပေါ့ကွာဟုတ်ပြီနော်အဲ့ဒီမှာဘယ်လိုမကင်းတာလဲပြန်ကြည့်အောင်မနေ့ကတော့ကင်းမုံကင်းနီးကိုနားလေအောင်တော်တော်ကြမ်းဖန်ပြီးပြခဲ့ပြီအားလုံးလည်းနားလေလောက်ပါတယ်နော်အားလေလိုက်ကြပါတော့နော်နှက်ပြန်တော့အချိန်မရဘူးနှက်ပြန်မြို့ထဲမှာဟောအဲတော့နှက်ပြန်နဲ့တရက်ခါနှညခွင့်ပြုပါဒါပြီးရင်တော့ဦးစင်ပြန်ပြီးတော့စူးစမ်းပေးပါအဲရက်လည်းသိမ့်မကြမ်းတော့နော်အဲတော့ဦးစင်တို့ဒီနေ့အဝိကတမနေ့ကဝိကတမှာပညာရှိများအဆိုကဝိကရသည်နတ်ထီနဲ့တူတယ်လို့ဒီလိုဆိုတယ်ဒါပေမဲ့ဦးစင်တို့တူတယ်လို့မခံယူပါဘူးအလုံးကိုလည်းမခံယူစေခြင်းဘူးเนาะမရှိခြင်းရှိခြင်းနဲ့ကင်းခြင်းမကင်းခြင်းဟာသီးသန့်เนาะရောရှက်ခြင်းလည်းရှိတယ်သီးသန့်လည်းရှိတယ်ဟမ်တံမြုပ်တာလည်းရှိသလိုအဲဒ
ဒီလိုလားရှေ့မှာလေပြောခဲ့တဲ့တရားတွေရှိတယ်ပြန်ကြည့်လိုက်သံယုတ်တာ तू ရှင်းနေတာရှိတယ်လို့မရှင်းတာလဲရှိတယ်ရှိချင်းမရှိချင်းနဲ့ကင်းချင်းမကင်းချင်းဟာရှင်ပြီးတော့သွားတာလည်းရှိတယ်မရှင်ဘဲသွားတာလည်းဒါကြောင့်ပစ္စည်းတရားတွေများလာတာပေါ့ဗျာရှင်းတယ်နော်အဲ့တော့ဒီနေ့အဝိကတာမကင်းဘူးတဲ့ဆိုတော့ပုရိဇာတပိဿဇာတဒီပစ္စည်းတွေကလည်းဒီတရားတိုင်းမှာပန်းနေတာပဲအထိနာထိတုံးကလည်းပန်းနေတာပဲအဲ့တော့ဒီနေ့ဦးဇင်းတို့ကြည့်အောင်အဝိဇ္ဇာပစ္စယသင်္ခါရအဲ့တော့သင်္ခါရလုတ်တဲ့ထဲမှာအခုဦးဇင်းတို့ဒီအရိယသစ္စာဓမ္မတွေကိုကိုယ်ပိုင်ဉာဏ်နဲ့ကိုယ်တိုင်မသိသေးသမျှကာလပတ်လုံးဟာကုသိုလ်အမှန်လည်းမသိဘူးအာကုသိုလ်အမှန်လည်းမသိဘူးပြန်လုတာအဲ့တော့သင်္ခါရလုတ်သမျှသည်အဝိဇ္ဇာရဲ့တတ္တိမကင်းဘူးဒါပြောချင်တာအဲ့ဒီမှာဦးဇင်းကထူးထူးလဲလဲလေးတစ်ခုပြောမယ်ဘယ်လိုထူးထူးလဲလဲလဲကုသိုလ်နဲ့အကုသိုလ်ကိုဥတ္တမကခွဲဟောတယ်တတိုင်းပြည်လုံးပေါ့လေအဲ့တော့ဥတ္တမကအော်တဲ့အခါမှာသူတို့သိလာကြတယ်ဘယ်လိုသိလာလဲလောဘဒေါသမောဟပါတဲ့အလုပ်ဆိုရင်မပါဘူးလောဘဒေါသမောဟမပါရင်အဲ့ဒါဥသုမင်္ဂလာအော်တယ်ဆိုတာလည်းယဉ်အော်တာမဟုတ်ဘူးဘုရားဟောဒေသနာဘုရားရှင်ကိုရောင်မြတ်ကြီးဝတ်ဆပုံနာကိုဖြေထားခဲ့တဲ့အဖြေအတိုင်းဟောပေးအဲ့ဒီမှာအပေါ်ယံကြောလောက်တချို့ကရှင်ဘုရားဟောမှာတပြီတော့ကုသိုလ်နဲ့အကုသိုလ်ရှင်းသွားတယ်ဥစဉ်ပြုံးဝမ်းသာပါလေကြိုးစားပါဒါအပေါ်ရံအပေါ်ရံသိတာတကယ်နည်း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 တွေးတဲ့လူကြတော့တလုံးအစာရေးလာမဟုတ်ဘူးမျိုးอ่ะအရှင်ဗျာဒါဖြင့်တန်တရားတစ်ယောက်လုံးအဝိဇ္ဇာပစ္စယသင်္ခါရလုတ်ခဲ့တာရယ်တဏှာဥပါဒံကံရယ်လုတ်ခဲ့တာတွေအကုန်လုံးအကုသို့ပဲလားဟမ်တဏှာဥပါဒံကံဆိုတာလောဘဒေါသပါနေတယ်အဝိဇ္ဇာတဏှာဆိုတော့မောဟပါနေတယ်တခါဝတ်သုံးပါးနဲ့ပြန်ကြည့်ရင်ပရိစ္ဆသမုပ္ပါဒါမို့အကျမ်းနီးလို့ပြောတာပရိစ္ဆသမုပ္ပါအကြောင်းကျိုးမှာဆိုအဝိဇ္ဇာဟိတ်ဆိုရင်ဘာပါတော့ဒနာဥပါဒမမဲမဲလေး၃ခွက်ကိရိသဝတ်၃ပါးဟမ်အဲ့တော့လောဘဟောဒေါသဟောမောဟဟောအပါနေဒါပြန်လုံးခဲ့သမျှအာကုသို့ပဲလားမေးပြီနော်ဒါသိနှုတ်သွားပြီသိနှုတ်သွားပြီသူကဟမ်စာလို့ကြတော့ဝိဇ္ဇာပစ္စယသင်္ခါရပုံညာပြီးလဲပါတယ်အပုံညာပြီးလဲပါတယ်နင်အခုဘုရားကပဲပြောပြန်ပြီကျုပ်ကဘုရားလိုက်ပြီးဇောရကတက်ရအောင်လည်းဘုရားမကြည့်တော့ဘူးနင်လောဘဒေါသမောဟပါရင်အကုသို့ဆောစတန်ရလုံးလုတ်ခဲ့တာအကုသို့ပဲလားဟုတ်တယ်ကျုပ်ကဟုတ်တယ်အဲ့တော့မဟုတ်ရင်ကျုပ်ကဟုတ်တယ်နင်အဲ့ဒါလိုချင်တာခင်ဗျားတို့ဟုတ်ရင်ကျုပ်ကမဟုတ်ဘူးလို့မှာနော်ជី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 ကုသိုလ်ဆိုတဲ့တရားအကျိုးဆက်ကိုပြန်ကြည့်ကွာကုသိုလ်ဆိုတာအပြည့်လဲกินတယ်ချမ်းသာကိုလဲပေးတတ်တယ်ခုခင်ဗျားတို့ရသမျှခန္ဓာအပြည့်မกินဘူးချမ်းသာလဲမပေးနိုင်ဘူးပြီးတော့အကုသိုလ်ကြီးပဲရှင်းသလားအဲကျေးဇူးရှင်လယ်ဒီဆရာတော်ဘုရားကြီးကဒါသက်သေထူထားသေးတယ်ပါရမီဒီပနီနဲ့ဘာဝနာဒီပနီမှာအထင်ရှားဆိုထားတယ်အော်ဒီအရိယသစ္စာဉာဏ်မပါတဲ့အလောဘသည်စိတ်မှန်တဲ့အလောဘမဟုတ်တဲ့အတွက်လောက်ခဲ့သမျှဒါနတွေဟာနိဗ္ဗာန်ရောက်ကြောင်းအထောက်ပံ့ပေးနိုင်တဲ့ကုသိုလ်မဖြစ်ပါရမီမမြောက်ဘူးလို့ပြောလိုက်ပါဘုရားတောင်းမှုကျေးဇူးရှင်မိုးကိုဆရာတော်ဘုရားကြီးကဉာဏ်တော်ကြီးလုံးလို့ဒါကိုပြဿနာလှုပ်ထားတာရှိတယ်နော်သူကသစ္စာမသိပဲလူတော့ကုသိုလ်မရဘူးလားတွေဘာလို့လှုပ်ထတာရှိရဲ့အဲ့ဒါဉာဏ်ပေါ်မှာမူတည်ပါလေကိုယ့်အစ်စ်နဲ့ကိုပေါ့ရှင်းတယ်နော်ကိုအားလုံးမသဘောပေါက်သလားနားလေစီခြင်းလွန်းလို့ပါနားလေစီခြင်းလွန်းလို့တရားကိုတဆင့်တက်ပြီးနားလေလေလေယဉ်ထဲမှာလေဟမ်တဆင့်တက်ပြီးအေးလေတဆင့်တက်ပြီးတော့ကြည်လင်းလာလေရှင်းသလားအဲ့တော့ရိုးရိုးလေးဖြင့်အေးဟုတ်တယ်ကွာဟမ်သတ္တဉာဏ်လုံးလောက်ခဲ့တာလည်းမင်းတို့အာဟုသောကြီးပဲကွာဘာလို့ဗာသစ္စာပဲရသမှုရိယာလှုပ်လိုက်သမှုရိယာလှုပ်လိုက်ငင်းစရာကိုမရှိဘူးကုသိုလ်အစ်စ်အမှန်ဆိုအပြစ်လဲกินရချမ်းသာကိုလည်းပေးရအာဟုသောဆိုရင်အပြစ်လဲရှိတယ်
ရှင်ရဲ့ကိုလည်းပေးအဲ့တော့ရရသမျှခန္ဓာဘာသစ္စာနတ်ခန္ဓာကြီးရောယမခန္ဓာကြီးရောပဋ္ဌာန်းနဲ့ရှင်ကြည့်တော့ပေါ်သွားကျင်းတလားမကင်းဘူးကွာဝိဇ္ဇာတတ္တိမကင်းဘူးဟမ်တဏှာဥပါဒံတတ္တိမကင်းဘူးဒီနေ့ခင်ဗျားတို့ကြိုးလို့ရှုနေတဲ့ဝိပဿနာဉာဏ်ထဲမှာတောင်းမှဟောဒီဝိဇ္ဇာတဏှာဥပါဒံတတ္တိမကင်းလို့မဲ့မဆိုင်သေးတာဟမ်ရှင်းသလားဉာဏ်ထဲမှာကိုခင်ဗျားတို့ကငါရှုနေတာငါရှုလို့ကောင်းတယ်ငါရှုမကောင်းဘူးငါဉာဏ်ဘယ်လိုဖြစ်နေမှမသိဘူးငါဉာဏ်ကောင်းတယ်ဟမ်ရှင်းတယ်လားတောင်းကျေးဇူးရှင်မိုးကုတ်ဆရာတော်ဘုရားကြီးအရှုခံလဲဒိဋ္ဌိဖြုတ်กว่าဆိုတိုင်းမဆိုတိုင်းပညာရှိกรุณาကြီးစွာနဲ့ပြောခဲ့တယ်ဆိုတာကတရားတွေသိလာလေဆရာကြီးစုတွေကိုသိလာဟမ်မေးတယ်မေးဘယ်နည်းနဲ့ပြမဟုတ်နည်းနဲ့အေးမဟုတ်နည်းကတော့လွယ်တာပေါ့ကွာတဲ့စာတတ်တတ်မတတ်ဟောဖြစ်တာလေဟမ်သဘောပါလားဒီလိုလာတာဒီလိုလာတာအဲ့တော့ဘုသူမင်္ဂလာစာလည်းမတတ်ဘူးဟုတ်လားဘုသူညတရားတက်ဟောတယ်ဆိုတော့တချို့ဒီလိုကောင်းလေးစာမတတ်ဘူးလို့တရားဟောတော့အောင်လို့ပေးစမ်းပါဟမ်သဘောပါလားဖြစ်မလားဖြစ်ပါပါဘုရားတပိတော့စာမွန်တက်ပါမယ်တပိတော့တရားကို၅တန်း၆တန်းကြည့်ရအတူနေလာတာတရားနဲ့အတူကြီးလာတာဟမ်ဖြစ်ပါပါဓမ္မသဘောတွေကိုလူကြီးသူမများစွာရဲ့တွင်တင်ဆုံးမမှုအောက်ဆရာဘုန်းကြီးများရဲ့တွင်တင်ဆုံးမမှုအောက်မှာကြီးပြင်းလာတာတပိတော့မှနားရည်ဝနေပြီဟမ်ဟုတ်ကလေးတွေလည်းပြောတယ်ဟာမင်းတို့ငါပြောတာလည်းကြားပြီးတော့မှငါရမ်းတယ်လို့ရှောက်မရမ်းနဲ့တော့ဟမ်နောက်ကတပည့်တွေပြောတာတို့ရဥသူမင်္ဂလာလေးသားနဲ့ဖြားတယ်ဘာဖြစ်တော့အောင်မမင်းဘလောက်သိလို့တော့မလုံးနဲ့အောင်တော့ဟမ်ငါရင်ထဲမှာကာဘာခန္ဓာကြီးတွေအပြည့်ရှိတယ်လာခဲ့ကြိုက်တဲ့လူတွေကရှင်းနိုင်တယ်ဟမ်မင်းတို့ကမင်းတို့အာမခံနိုင်မလားဖြေအဲ့ဒါရမ်းမလို့လေဟမ်သဘောပါလားဦးစင်းဦးစင်းရဲ့ယုံကြည်ချက်ဦးစင်းဖြတ်သန်းလာခဲ့တဲ့ခရီးအထွတ်အကျုံဘောဓုတ္တဘယ်နေရာမှာအမှုမဲ့မှမမနေခဲ့ဘူးရှင်းတယ်နော်ဒါပေမဲ့ပြည့်စုံနေလို့လားဆိုတော့ဦးသူမင်းကဝန်ခံပါတယ်ပြည့်စုံနေပါ့မကိုကိုယ်တိုင်လည်းလိလာစေကျင့်စေပါပဲအဲ့တော့သို့တော်မိမိပြောသလောက်တော့ဖြင့်သိတယ်ရှင်းသလားအဲ့တော့ခုဦးစင်းတို့အားလုံးပေါ့လေထင်ရှားစေချင်တာကဘုရားရဲ့အဆုံးအမဘုရားရဲ့ဩဝါဒစကားတွေဟာဓမ္မဒေသနာစကားတွေဟာလွဲမှချွတ်ချော်တဲ့တရားတစ်လုံးမှမပါဘူးဘုရား။နောက်အခုဦးစင်းကရှင်းရှင်းရဆရာတော်တွေကတူပါတယ်လို့ရေးခဲ့တယ်။ဥဒုမင်္ဂလာမတူဘူးလို့ပြောတယ်။ဟာရှင်ဘုရားရှင်းဆရာတော်တွေကိုဆန့်ကျင်တာလားမဟုတ်ပါဘူး။မဆန့်ကျင်ပါဘူး။ဓမ္မအပေါ်မှာယုံကြည်မှုသဘောနဲ့မြင်သိတာလေးတစ်ခုကိုမြင်စေခြင်းလို့ဟုတ်ပြီနော်ဘုရားရဲ့အပေါ်မှာယုံကြည်ချက်ကဘယ်လိုမှမှန်ကန်တယ်ဆိုတာပြချင်တာဘုရားသည်အပေါ်အလုတ်တစ်ခုမှမလုပ်ရှင်းသလားတဘောမပေါက်သလားသူတကယ်လိုအပ်လို့တကယ်ကိုသိသိလို့တကယ်ကိုတန်ဖိုးရှိလို့တကယ်ကိုထင်ရှားလို့ခွဲဟောထားတာကျင်းတော့အဲ့ဒါလေးပေါ်လွင်စေခြင်းလို့ယုံကြည်ချက်နဲ့သာသနာအလုပ်ကိုလုပ်နေတာပါရင်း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 ပြောတယ်မှန်ပါဗျာကျင်းရတယ်နော်ခုအဝိကတမကင်းဘူးမကင်းဘူးဆိုတာအဝိဇ္ဇာပစ္စယသင်္ခါရမှာလဲသင်္ခါရပြုတ်လို့တိုင်းပြုတ်လို့တိုင်းမှာအဝိဇ္ဇာရဲ့တတ္တိမကင်းဘူးဒါပေမဲ့အဝိဇ္ဇာဟာဖြစ်ပြီးတာနဲ့မှန်ပါဗျာပြတယ်နော်သင်္ခါရလုံနေတဲ့အချိန်ဝိဇ္ဇာရှိသလားမရှိအဝိဇ္ဇာမရှိပင်မဲ့တတ္တိမကင်းဘူးသင်္ခါရပစ္စယဝိညာဉ်ပရိသေဝိညာဉ်ဆိုတော့ကံဆိုတာဟာကာယကံဝစီကံမနောကံဘယ်ချိန်ပြတ်တော့လုံးပြီးတဲ့ချိန်ပြတ်သွားတာကံရှိသလားရှိပါဗျာဖြစ်ရပါဗျာပြတ်သွားပြီမဲ့အဲ့ဒီကံဒီဟောဒီဝိညာဉ်အပေါ်ကိုတတ္တိမကင်းဘူးရှိတော့မရှိတော့ဘူးဟမ်တော့ထတ်တူပြုထားတာအာဝိကတနဲ့အဋ္ဌိနဲ့ထတ်တူပြုထားတာရှိပြီးမှမกินတာမဟုတ်ဘူးမရှိလည်းမกินတော့ဘူးဆိုကြပါစို့မျက်စိနဲ့အစင်းနဲ့တိုက်ပါစိတ်ပေါ့
အဲ့ဒီမင်းစိတ်ပေါ်နေတဲ့အချိန်မှာခုနကစက်ခုအကြီးနဲ့အဆင်းဟာရှိသေးသလားမင်းသူကပူရိဇာတပစ္စည်းဟမ်ရှိကဖြစ်နေပြီးမှကျေးဇူးပြုတာဟုတ်ပြီနော်ကောင်းပြီအဲ့ဒီထက်သေချာတာပြောမယ်မြင်တာပဲအမြင်သိတော့ကောင်းပြီမျက်လုံးမှာမင်းတို့အဆင်းရှိသေးတယ်လို့ထားလိုက်မနောသိတဲ့အချိန်အဲ့ဒီအဆင်းမရှိဘူးမရှိဘူးအဲ့ဒီမနောသိသည်ဘာကိုသိတာလဲမင်းအဲ့ဒီအဆင်းအာယုံကိုပဲပြန်ယူရတယ်မကင်းသည်ဖြစ်၍သိတယ်ဗျာသူတတ္တိမကင်းဘူးဆောင်းမျက်စီတယ်ကအဲ့ဒါလေအဲ့ဒါလေဟုတ်လားအားလုံးမထွက်ဘူးဆိုဘာမထွက်တာလို့ဆိုသူကဥပါဒနာတတ္တိနဲ့ဒီအာယုံကတခါတည်းမကင်းသည်ဖြစ်၍ဆက်ခါဆက်ခါရှင်းသလားရှင်းပါပြီအတိတ်ကအာယုံတော့မှအိမ်မက်ထက်ပြန်ပါသေးတာဟုတ်လားဟမ်ရှင်းနာကလားရှင်းပါပြီဒါမင်းအဲ့ဒီအာယုံကရှိသေးလို့လားရှင်းပါမရှိတော့မရှိမကင်းဘူးဟုတ်လားဟမ်ရှင်းရတယ်နော်အဲ့တော့အထီးနဲ့အလုံးစုံတူလားမတူပါဘူးလို့ပဲဆိုပါရစေရှင်းရသလားရှင်းရပါပါဗျာတူအောင်ပြောရင်လည်းတူတယ်နော်ဟုတ်ဒါလည်းပြောအောင်မှဖြစ်မှာသဘောပါလားအဲ့တော့တူသည်လည်းရှိတယ်မတူသည်လည်းရှိတယ်ရှင်းသည်လည်းရှိတယ်ရှင်းသည်လည်းရှိပါဗျာရှင်းရကလားအဲ့တော့မျက်စိအစင်းမျက်စိသူကဖတ်တာဘူးဗျတိန်နံသင်္ကတိဖတ်တော့ဆိုတော့မျက်စိပေါ်နေတဲ့အချိန်သူမကင်းဘူးမကင်းသည်ဖြစ်၍ကျေးဇူးပြုတယ်အဲ့ဒီအချိန်မှာအာယုံရှိသေးတယ်လို့ထားလိုက်တကယ်ဖြစ်စင်ရတော့မရှိတော့ဘူးမျက်စိနဲ့ပတ်သက်ပြီးဒါအိဋ္ဌာယုံပဲနှိဋ္ဌာယုံပဲသာယာခြင်းမသာယာခြင်းလာတဲ့အခါကျတော့ဒီအာယုံမရှိတော့တာသိကြတယ်မျက်စိလည်းမရှိတော့ဘူးဗျသို့တော့ဒီตายာခြင်းမตายာခြင်းနှစ်သက်ခြင်းမသက်သက်ခြင်းခြေနှက်ခြင်းမခြေနှက်ခြင်းအပေါ်ကိုအဲ့ဒီအာယုံနဲ့အဲ့ဒီစိတ်ကဘာဖြစ်လဲမကင်းသည်ဖြစ်၍ကျေးဇူးပြုပါဘုရားခြေနှက်ကလားအဲ့ဒီလိုသဘောတွေကိုတော့နားလည်ထားပါဘုရားအဲ့တော့အခုလည်းဦးဇင်းတို့ကဝိပဿနာဉာဏ်ခုနပြောလိုက်ပြီဖြစ်ဖြစ်ရှုတော့အဲ့တော့မနေ့ကရှုစဉ်လေးပြန်ဆက်ကြစို့နော်အဲ့တော့ရှေ့ဆက်တနားရင်လုံးလုံးတရားရှုကြတော့မယ်ဟမ်တိုက်ပွဲဝင်ယောဂီများနော်ဆိုတော့ဦးဇင်းတို့အလုံးလုံးနေလေးလဲပြောကြသေးတာပေါ့ဒါလို့လဲဆိုတော့အဲ့ဒီနေကလေးစူးစူးဆိုက်ဆိုက်လှုပ်လိုက်လို့များသောတာပန်သက္ကရာကံအနာကံဒီနော်ဖြစ်သွားကြမယ်ဆိုရင်ဒါဦးဇင်းတို့အမြတ်ထွက်ပြီဟမ်ဒီပွဲမှာဦးဇင်းတို့အမြတ်ထွက်ပြီဟမ်ဒါကြိုးစားသေးမကြိုးစားသေးဒီနေ့ဆိုတက်တော်ရှည်ဆရာတော်ကြီး96နှစ်မောင်နေစုမှာဘုရားသစ္စာဆိုတဲ့ဆရာတော်ကြီးပြန်တော်မူတယ်ဦးဇင်းတို့လိုက်ပြီးတော့ပို့ကြတော့အဲဒီမှာတရားဟောတိုင်းလဲဦးဇင်းတို့ဝင်ပြီးတော့ဓာတော်ပြုတ်ပါတယ်ဆရာတော်ကိုအဲတော့လောကတာရှိတာပြောပါစေဝါလဲနိုင်တယ်လို့ပေါ့လေဒါပေမဲ့ထူးထူးလဲလဲမထောက်ပါအောင်ဘုံကံရှိသူဆိုတော့ဟိုမှာပြည့်စုံပါအဲခုသာဗနာကိစ္စမှာဦးဇင်းတို့ကြိုတင်ကြောင်းကြားပေမဲ့မြတ်အောင်တိုက်ထဲမှာဖြစ်တယ်ဆရာတော်ကြီးများရဲ့ဩဝါဒလည်းရှိနေတယ်ဦးဇင်းကလည်းကြမ်းမကြီးမကောင်းတာနဲ့ဘာမှအသေးစိတ်မစီစဉ်နိုင်ပါဘူးဒီနေ့ပို့ယုံကလေးပဲပို့နိုင်တယ်စိတ်တော့မကောင်းဘူးတို့တော့ပြောကျင်တာဒီဆရာတော်ကြီးဟာမေတော်ကြီးရတဲ့ဦးဇင်းတို့ပြောတော်မူတယ်ငငယ်တော့တို့အမြဲဆွန်းလောင်းနေရတာမမေတို့ငငယ်တော့ကဆိုတော့ဘုံဘုံတို့ပဲနေမှမသိဘူးပေါ့လေနော်အဲ့ဒီအချိန်ကလေးကတော့တုတ်တန်ထဲမှာတုတ်တန်ဒူတင်ဆောင်ပြီးတော့ကြင့်ရှာတယ်နောက်ဒီနေ့သမိုင်းကိုပြန်ကြည့်လိုက်တော့ငယ်ရွယ်စဉ်ကလေးကကိုရင်လေးဘုံဝါမှာမိခင်ဖခင်နေဆုံးသွားတယ်နော်ကျော်ယောဂပလိယောဂနဲ့တန်ဝေကပြင်းစွာရပြီးတော့ငယ်စဉ်ကလေးရင်ကမ္မထံတရားကိုဒီဇိုင်းမှတ်မှတ်အားထုတ်လာတာဦးဇင်းတို့အမြဲတမ်းဖူသက်တော်ရှည်ကြီးကြီးလာပြီဆိုပေမဲ့အနားကပ်လိုက်တဲ့အနံ့ကလေးကမွေးနော်ကိုယ်အထီးတွေ့မတန်နုညံ့နေတတိတစ်ချက်မလို့ဘူးအဲ့တော့အခုပြန်တော်မူသွားတဲ့အချိန်ဟိုမှာယုတ်ကလကြီးထိမုံပေါ်ရောက်သွားပြီထိမုံပေါ်ရောက်သွားတော့အောက်ကသင်္ကန်းစာလေးဆွဲမလို့ဆိုကိုရော်လေးဆွဲမှလိုက်သူကကိုေးနော်ခြေောက်တွေပြော့ကိုွေးလို့ရတယ်ဆိုတော့တပြည့်ပြည့်နဲ့လူတွေကြီးညိုးလာတယ်လက်လုံပြလက်ကလေးမြောက်ပြဟာလားငားရရှိပြီဒါပြန်တော်မူသွားတယ်အဲ့တော့ထိုင်ပြပါအောင်ဆိုတော့ထိုင်ပြဆရာတယ်ဟောဦးဇေယျကြီးနေယုတ်ကြီးနော်ဒီယုတ်ကြီးထင်းတို့လုံးနေကြတာနော်ဒါပေမဲ့တခုပြောချင်တာဝိပဿနာရဲ့ခြေစူးတတိပဋ္ဌာန်တရားရဲ့ခြေစူး
ตีแลไม่ตองติ้งปุ่งนั่นกินดีหึบาผิดตัวละญาผิดตัวละอุซุนุไม่สู้หรอกครับครับแต่ตะแลลงตูตะติปะทานเนี่ยตะติเนี่ยอเมรันนี่แก่ติตะลงเสียรอญีโลตองเปโลอเมด้วยครับเนาะเออแต่ตัวโกษะโกเนี่ยมาสรุปว่ามันดันย่วยลนทอดไปอุคิมาสรุปว่าตลอดอุบาผิดตัวละเอละเนาะขันธาวงญีโหท้านทายาไปมั้ยทุกขันธามาญีจีห่าวชินนั่นจีสอจีไม่ใช่ ပါကျေးဇူးလေဘုရားကျေးဇူးဟမ်မရဏတိုက်ပွဲကိုအောင်မြင်စွာတိုက်ပွဲဝင်သွားပြီးတော့အခုဆိုရင်ဒီငားရဲ့မြောက်မှာဦးဇင်းကကြီးနဲ့လောက်ကြီးဩသာသနာပြုသွားတာအောင်လံထူးနေပြီမှန်ပါဗျာရှင်မုံကြီးကလည်းငုတ်တို့ထားတယ်ထိုင်ပေးတာပေါ့ဗျာနော်ကိုယ်ကလေးထိုင်ပေးလိုက်တယ်ဆိုတော့ဒါအောင်လံထူးသွားပြီမှန်ပါဗျာဟမ် ศาสนาปิฎกว่าชะดาครับใช่ล่ะเออดีโลลุกจักกว่าดีเตียดีตบอสิบาเลยลูกตะติจีนะเนาะเออเจ้าโตเค้าเจ้าโตมาเลยดีโลผิดอ๋อซ้อนส่องไหนเนี่ยเตียดิอินอาดิใช่มั้ยใช่ลุกผู้เวลูล่ะหึน้อมไม่จาได้บ่ครับน้อมไม่จาได้บ่ သိတဲ့အချိန်ကပြင်မှုအကောင်းဆုံးအချိန်ပဲတော့တယ်နောက်ကြတယ်မရှိပါဘူးတင်ရသလားဘယ်သူမှထူးတန်တရားတစ်ချောင်းလုံးကောင်းလာခဲ့တယ်လို့လည်းမရှိသလိုတန်တရားတစ်ချောင်းလုံးအထူးမိုက်လာတယ်လို့လည်းမရှိပါဘူးအားလုံးဒေဝရလည်းဖြစ်ခဲ့ကြတယ်အစာတသက်လည်းဖြစ်ခဲ့ကြလူမိုက်ဘက်ကကန်းကုံအောင်လည်းခင်ဗျားတို့မိုက်ဘူးပြီအလိမ္မာဒုံလေးတွေဖြစ်နေအနာတပိန်တို့ ဝိသခါတို့လို့အကြောင်းကအကြောင်းမှရည်တယ်လေဖြစ်ခဲ့ပြီးပြီဟုတ်ပြီနော်အာသတိတဒါနတွေတောင်လှူခဲ့ဘူးပြီလို့ပြောဟမ်မာရိကမိဖုရားကြီးလေအာသတိတလှူသွားတာပဲသူနိဗ္ဗာန်ရောက်သလားမရောက်ဘူးအဲဒီလိုပဲဥဒ္ဓေတို့မရောက်ခဲ့ပဲနဲ့အာသတိဒါနလုတ်ခဲ့တဲ့ဘဝတွေလည်းမနေတော့ဘူးဟုတ်ပါလားလွတ်အောင်မယုံသေးလို့ เออรู้เสียอาจารย์ใช่มั้ยใช่ครับจริงนะเนาะครับเออมะเกินน่ะฤดูเกี้ยงลงจักสุครับฮะไม่ลึดเตยน่ะฤดูลึดออกลงจักสุจริงนะล่ะเออมันเนี่ยเวทนาเนาะไส้จิไล่แต่คาโตลาเลยย่อตัวดาอเปาะอะอย่าวอหาระอะอุซินเนาะดีโลเว้ตรงอ่ะครับเวทนาโตเลยย่อเลยรู้တော့ไม่ရှိဘူးပေါ့ တို့တော်လည်းပဲပြင်းညံနေမှာဦးဇင်းတို့ပိုးနာလာတာရွှော့သွားတာရှိဘူးလားရှိတယ်လို့ပဲပြောပါဘဝဟာတော့ညင်းမနေနဲ့တော့ဟမ်စိုးစားကြည့်လိုက်တဲ့ဆိုသူ့ရဲ့မမြဲဘူးမခိုင်ဘူးမတီတတ်ဘူးကဲစာလို့ပြောတယ်ဒီလိုပြောနေရပြောနေရတော့ခင်ဗျားဝေးတယ်ဗျာဟမ်တို့ကလူဘိန်းဗျာဟမ်ဟုတ်ကလားမူဂျိုဆရာနဲ့မူဂျိုတပည့်တွေပဲဗျာအဲ့တော့တိုးတယ်ရော့တယ်ပဲလိုရတော့မပေါ့ ကျင်းရသလားဝေဒနာဤသဘောကိုစူးစိုက်ကြည့်လိုက်တဲ့ခါဝေဒနာသည်တဖြည်းဖြည်းသူ့ရဲ့တတ္တိတွေကိုပြတာမှန်ပါဗျာဒါလည်းစိုက်ကြည့်ရဲမှတွေ့မှန်ပါဗျာဒါကြီးတယောက်ကပြောဘူးလေဦးဇင်းပြောသလိုတိုးတာရော့တာပြန်တပည့်တော်မတွေ့ပါဘူးခင်ဗျာဘယ်လောက်စိုက်ကြည့်လို့တပည့်တော်မခံနိုင်လို့ပြင်လဲရတာများဟမ်မခံနိုင်လို့ပြင်လဲရမှာတော့သူ့သဘောပဲလို့သိမှာတော့ဟမ်ကျောင်းကပုံပြောနေတာမဟုတ်ဘူးလို့ဟ
တွေ့လို့ကြည့်ပါဒါအေဟိပတိကဓမ္မတွေဟဲ့လာပါလို့ကြည့်စမ်းပါလို့ခေါ်နိုင်တဲ့တရားတွေအရှိတမဟာဘယ်လို့မှမညာဘူးအဲ့တော့စိုးစိုးစိတ်စိတ်သာကြည့်ရင်ဝေဒနာရဲ့သဘောသိလာတိုးလာတယ်ရော့သွားပို့ပြီးမခံသာအောင်နားတယ်ခံသာတာလေးရှိတယ်နော်ဝါဟာရီပြောရင်မကုန်ဘူးအဲ့တော့ဦးဇင်းတို့တိုးတာရော့တာနဲ့ပဲသွားကြစို့အဲ့တော့တိုးလာတယ်ကျော့သွားတယ်တိတ်လာပြီဆိုတိုးရင်တိုးမှတိတ်ကျော့ရင်ကျော့မှတိတ်ပထမဒီလိုဒီလိုသူ့အစဉ်လေးနဲ့သူမှတ်ထားပါနော်ဥစဉ်တို့ဓမ္မတစ်လုံးကိုသိအောင်လုပ်တဲ့နေရာမှာဒါဥစဉ်ပြောတာလဲအချမ်းမြင့်လေးတွေကိုယ့်အကူရင်ဆိုင်သွားတဲ့ခါကျဒီထက်နှုတ်တာလေးတွေတွေ့ဦးမှာနော်အစဉ်ကလေးတွေအဲ့တော့ခုတော့တိုးလာတယ်တိုးမှတိတ်ကျော့လာတယ်ကျော့မှတိတ်တိုးမှတိတ်ကျော့မှတိတ်ကြည့်နေတယ်သူစိုက်ကြည့်နေတယ်တိုးလို့မကတိုးလို့မခံနိုင်ဘူးกว่าဆိုတော့သူ့ကိုစိုက်ကြည့်လို့မနိုင်တော့ဘူးဆိုရင်ဒါအဓိဆုံးပြန်
နာသီးဆုံးပြန်ကတ်လိုက်ဒါမှမဟုတ်မနောမခန္ဓာနဲ့စိတ်ဒီခန္ဓာနဲ့စိတ်ဒီမရှိဘူးလားရှိပါရဲ့ဗျာဦးဇင်းတို့ကတော့ဘယ်လိုလုပ်လိုက်လဲနာတော့မခန္ဓာလားမခန္ဓာတော့အဲ့တော့တိုးတယ်ရော့တယ်ကိုမရှိနိုင်တော့ဘူးဟမ်တဒန်းလေးတော့ကိုနားနေပြီမိစားနဲ့ထိုးသလိုဟမ်အဆုံဆုံးပေါ့လေအဲ့ဒီမှာမခံနိုင်တော့ဘူးဆိုသူ့စက်ကြည့်လို့လဲတတ္တိယနေတယ်ကြည်ရဲဟမ်လူလည်းခါထွက်နေပြီချွေတီးတီးကြတယ်ဟမ်သူကလည်းခုချိန်ဒီပြက်မပြသေးဘူးဘောပါသလားဟမ်ဒီလိုရင်ဆိုင်ခဲ့တာဟမ်ဘူးလုံးရောဟောကတော့ချစ်တောင်းတော့တပတ်လဲသွားတယ်ဆိုရင်အဲ့ဒါပေါ့အောက်ကတစ်ဖက်တစ်ဖက်တွင်းရင်တွင်းရင်နဲ့ဟမ်လားဟမ်လောက်ပါလောက်ပါလောက်ပါဦးဇင်းတို့ကသဘောကျပါလေကြောက်ပြောတယ်ခေါင်းကြီးလုံနေနေဟိုခန္ဓာကိုယ်ကြီးစောင့်ရွက်မဟုတ်ဘူးသူခင်ဗျာသူလည်းသူကသူချိတ်မိတ်ပြီးသူတွဲနေအသားလေးနေသားလေးနေဟိုကိုယ်တိုင်းမလောက်ဘူးတဲ့လူတွေကကိုချင်းမစားတတ်ဘူးသူများအပြစ်သာသူတို့ပြောတာသူတို့ကိုသူတို့မကြည့်ဘူးအရှင်မြတ်ဘယ်သူကတရားမတက်ဘူးဘယ်သူကဘာလောက်ပြန်ပြီးအောင်မလေးကွာမင်းတက်စမ်းနော်သူမင်္ဂလာလိုပဲခင်ဗျားတို့ဘက်ကလိုက်အခုကျုပ်တို့ပဲလေခင်ဗျားတို့ကနော်အပြင်းရတယ်ကျုပ်တို့ပဲမဟုတ်ဘူးသဘောပါလားအပြင်းရဆိုတာဟိုဒီတရားပေါ်တဲ့ဟာတွေကအတူတူပေါ့နော်အပြင်းပြင်းပဲလေပြန်ချော့အောင်တော့ကြခင်းနဲ့ပေါ့နေမဲ့လားအဲ့ရှိစီသူတို့ကကိုချင်းစာစိတ်နော်တရားအထုတ်နေတယ်ဆိုရင်အဲ့ဒီမှာရုပ်ကံရပြီဆိုတော့ဒါသိတယ်ဦးဇင်းအဲ့တော့သူကအဖြေတခုကိုရှားနေတာရှားနေတဲ့အချိန်မှာဒီအရိယာဘုရား stable မဖြစ်နိုင်သေးဘူး။ဘာလို့သူ့မှာမှဒီညံကမပွင့်မပွင့်သေးပဲ။ညံလည်းမပွင့်သေးဘူးခန္ဓာကြီးလည်းမရှိသေးဘူး။ရှင်းလား။စိတ်ဓာတ်ကြန့်ခိုင်မှုဆိုတာဒါလေ့ကျင့်ယူရတာ။အဲ့ဒီမှာဦးဇင်းတို့ပေးကြည့်တမ်းဖို့ဦးဇင်းပြောခဲ့ဘူးပါလေ။နော်။ဆရာသမားမသိတော့ဘူးထင်ပြီးတော့အမှန်အဲ့ချိန်လေးမသိတော့နှမျောစရာကောင်းလိုက်တာ။သိလာတဲ့အခါကျတော့ဒီလိုရှုပါလားဆိုရင်လွယ်တာပေါ့။မသိသေးခင်ကတော့မခံနိုင်တော့ဘူးဘယ်လုံးမှမခံနိုင်တော့ဘူး။အဲ့တော့ဘယ်နေရာမှလည်းမရှုနိုင်တော့ဘူးဒီမှာချွေးတီးကြနေပြီအဲ့တော့ဘာလို့ဆိုပြင်ဖို့ကြိုးစားတယ်နော်ပြင်ဖို့ကြိုးစားတော့ဆရာသမားအဲဒီတုန်းကယေရှုရှင်ဆရာတော်ကြီးဥဒမိတ်္တရာကမတန်ပင်ပန်းခံရှာရပါတယ်ခံရှာပါတယ်ဒါကြောင့်မလို့လေသက်တော်တူရှာတယ်ပြင်ပေါ်ရင်ဟောရင်ပြန်တော်မူရှာတယ်အဲ့တော့ယောဂီတွေကြားထဲမှာသူကကမ္မထအထုတ်တယ်သူတယောက်ထဲရဲ့ကမ္မထဆရာလည်းသူပဲတပည့်လည်းသူပဲဝေယဝန်ဆရာလည်းသူပဲလှုပ်ရှာတယ်ညဆိုတိတ်ခွေကူကညမေးရအောင်အဲ့တော့ဈဉံလျှောက်နေတော့ဦးဇင်းကတော့ကလေးကိုရှေ့ရတယ်ဆရာရချွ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 ဒါငါနားကလာတဲ့ဒါငါပဲလျှောက်လာပြီနော်ချွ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 ဟိုပဲလျှောက်သွားပြီအဲ့တော့ငါမခံနိုင်တော့ဘူးအဲ့တော့ဘုန်းကြီးမသိအောင်ပြင်မယ်နော်ဟမ်ရှင်းလားရှင်းလားအဲ့ဘုန်းကြီးမသိအောင်ပြန်ရမယ်ဆိုတော့ချွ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 နဲ့ဟိုဘက်ကိုဖြာတန်လေးဝေးသွားတဲ့အချိန်လာလိဟမ်အဲ့လက်ဟုတ်ကလေးချီလက်ကလက်ကလည်းထိုးရသေးတယ်လက်ဟုတ်ချီဆိုနော်လက်ဟုတ်ကလေးချီပြီးတော့ပြင်လိုက်တယ်ကိုကကိုဖြောင်းဖြောင်းပြင်ပါလားရှေ့ဆုံးမှာကိုရှေ့မှာတရားစပွဲပဲရှိတယ်နော်အဲ့ဒါမဟုတ်ဘူးမဟုတ်တာလုပ်တဲ့လူဆိုအဲ့လိုဟမ်အဲ့တော့ပြင်ရင်လည်းနောက်လက်ကြီးရောဆရာသမားပြောင်းပြန်လျှောက်လက်ညိုးလမ်းထိုးရှက်လိုက်တာလေဟမ်အဲ၆တန်း၆တန်းကြောင်းသားမှတ်မိတယ်ဆိုတော့ခွန်ကြီးလက်ညှိုးတော့အိုးထုတ်ဘူးဘလို့လောက်မှမသိရှက်တာခုနကနာလာပျောက်ကောင်းမသိဘူးပြန်ထိုင်ပြန်ထိုင်ဟဟဟဲ့ဘယ်လိုလဲအဲ့ဒီမှာအဲ့ကိုတို့ကိုတို့ဟာဟဲ့တော့ဆရာတော်ကြီးကပြောချင်တယ်မင်းကွာတဲ့ငါအပြင်းကြည့်နေသိတာဗောတဲ့ဒီကောင်မခံနိုင်တော့ပြင်တော့နော်အဲ့တော့အမှုရာကွာသိနေပြီသူဟိုဘက်ဝေးသွားရင်ပြင်မဲ့ကြမ်းလိုက်ဖြားဒီဘက်လျှောက်လာလိုက်ပြန်မှတ်သွားလိုက်ဟုတ်လားအဲ့တော့ဘယ်ရကြည့်တော့သိတာဗောအဲ့ဒါနဲ့ဟိုကပြောင်းပြန်လျှောက်ပြဟမ်အဲ့ဒီကမပြင်တော့ဖြစ်ပြန်ဖြစ်တော့ဆိုအဲ့ဒီမှာနော်တကယ်ဆိုရင်အဲ့ဒီချိန်ကလေးမှာကိုယ့်အကူပြန်စမ်းစစ်ကြည့်ရောဆရာသမားစီအာယုံရောက်နေတယ်ဟိုဖြားတန်လေးနားထောင်နေတယ်ဆိုအဲ့ဒီနားထောင်နေတဲ့စိတ်ဖြစ်နေတဲ့အချိန်မှာဒီနာတာရှိသလားမသိဘူးအဲ့ဒီကမသိဘူးနာတာပဲဟမ်ရှင်းတယ်နော်ဒါအခုအပြောသိလွယ်တယ်အမလေးတကယ်ရင်ဆိုင်ရတဲ့ခါကြတော့လေအဲလိုသိပါတယ်အဲ့ဒီမှာဦးဇင်းကနော်နှစ်မျိုးပြောခြင်းတယ်ကတ်ရှုနီးခွာရှုနီးဆိုပြီးဦးဇင်းဟောလိရှိကတ်ရှုတယ်ဆိုတာဝေဒနာကိုဒစိုက်မှတ်မှတ်သူ့ကိုကပ်ပြီးတော့ကြည်နေတယ်နော်
အနိစ္စဆုံးဖြစ်တဲ့ဝေဒနာနဲ့ရှင်တဲ့စိတ်တွေမနှောမှာမခံနိုင်တော့ဘူးမရတော့ဘူးထင်တယ်ဟမ်ပြင်တော့မှထင်တယ်စိတ်တွေမလောက်လားအဲ့ဒီစိတ်တွေနဲ့တွဲရှုနေတာအဲ့ဒါကတ်ရှုခွာရှုနည်းဆိုတာသူနဲ့မဆိုင်တဲ့အာယုံတစ်ခုကိုပြောင်းပလိုက်တယ်ဟုတ်ပြီနော်ဝင်လေထွက်လေဖြစ်ဖြစ်ကတ်ပြင်းပြင်းလုပလိုက်တယ်ဟုတ်ပြီနော်ဒါမှမဟုတ်တစ်ခုခုအာယုံစိုက်ပြီးတော့စိတ်ထဲကယွတ်ပလိုက်တယ်ဖတ်ပလိုက်တယ်ဒါမျိုးပေါ့အဲ့ဒါကခွာရှုတာခွာပြီးတော့ကိုယ့်အကိုဝင်နေထွက်လေးလေးခပ်ပြင်းပြင်းလုပ်လိုက်သူ့ပြန်ကြည့်လိုက်မရဲမရဲတရဲတိုက်တဲ့ခါဒီလိုဟမ်ပျောက်ကြားပျောက်ကြားသူကအင်အားကြီးလွန်းတော့ကိုကတောက်လျှောက်မတိုက်နိုင်မတိုက်နိုင်တော့နွားလာဥဒ္ဓဘလို့တချူတို့ကြိုးရင်လည်းဂျိုးဂျိုးမှာဟမ်အဲ့တော့ဂလုံးတောင်ပန်လေးဖြန်းအိုးဘူဟာဘူဟာနော်ဒါစစ်ဘူဟာတွေလည်းသင်ထားတော့ပြောကျင်တာနော်အဲ့ဒါလို့ဆိုတော့မလုပ်အာသီးပြားလေးကြည့်လိုက်သုံးလေးချိန်လောက်ရှုလိုက်တယ်ဆိုရင်ဒါနည်းနည်းလေးခံလာတော့ပြန်ကြည့်နာရုံးမယ်တို့ကတော့အဲ့ဒီအချိန်မှာတော့ဒီမှာဝေဒနုပါဒနဲ့ခန္ဓာဟမ်ဝေဒနာကိုဥပါဒနဲ့ကိုဆွဲနေပြီဘယ်လိုလုံးလုံးမှမရတော့ဘူးဟမ်ဟုတ်သလားမဟုတ်ဘူးလားဟုတ်ပါဘူးအေးအဲ့ဒီမှာဦးဇင်းတို့ကပရိယမျိုးစုံတော့မှာဒီတစ်ချိန်မအောင်နောက်တစ်ချိန်ပေါ့ဟမ်တခါလေကြတော့လေကိုယ့်အကိုအာပိပိတိုက်ရတာတွေရှိတယ်အောင်ပါဒါပါမှမဟုတ်ဘူးသိကနေဒီတဲ့ဆုံးမှာမရှိတယ်သိသွားတယ်မရှိဘူးလားချောသိသိသိမသိနိုင်ပါဘူးကွာဟမ်ဒီလိုလဲလှုပ်ချင်လှုပ်ရတာဟမ်ဒါနီးမျိုးစုံသုံးရမှာပဲဘယ်နီးမှန်တယ်လဲအောင်တဲ့နီးမှန်တယ်ရှင်းလားကိုတို့အောင်တဲ့နီးမှန်တယ်ဘယ်သူနဲ့မှမငင်းနဲ့ဦးစင်းကပြောတယ်ဘယ်သူတွေကဘယ်လိုမှဆိုတော့ကိုရချင်မှရမှန်ပါဗျာကျင်းရတယ်နော်ကျင်းရပါတယ်ဗျာကိုယ်တို့ဒီနည်းဒီနည်းနဲ့တိတ်ခဲ့ပါတယ်မှတ်ခဲ့ပါတယ်ဆိုတော့ခင်ဗျားတို့အစီအပြေချင်းမှပြေပါဟမ်အခုသွားပုံလေးရခွာရှုလိုက်တယ်နာသီးစုံကတ်လိုက်နာသီးစုံတိလိုက်သူနာနာတိလိုက်အဲ့ဒီကျစိတ်သွားပြီတိုက်ပွဲတော်တော်ပြင်းထန်လာပြီချွေးလည်းဒီဒီကျနေပြီအဲ့တော့ချွေးယူရတာလေးတစ်ခါဒီပေါက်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 နဲ့အာယောရောက်သွားတယ်အဲ့ကြီးလိုက်ပေါက်ပေါက်ကြီးလိုက်တစ်ခါနာနာပြန်ကြီးလိုက်တော့အာယုံကိုနှစ်မျိုးပေါ့ခွာရှုနေတယ်နော်ဘုဘကထင်ရှားလာလိုက်ရှုလိုက်အဲ့လိုမျိုးတစ်ခါတလေကြတော့ဥစဉ်တို့ဘာကိုကျေးဇူးတင်တတ်လဲဆိုဥစဉ်တို့တကယ်တော့ခေါင်းနေရာတစ်ခုမှာအလုတ်သွားလို့တော့တော်တော်လန်းလန်းတစ်ခုပါနော်တမိုင်နှစ်မိုင်နှစ်မိုင်ကျော်လောက်ကရှိတဲ့အဆောက်အုံဆောက်နေအဲ့ဒီမှာတစ်ခုအဲ့ဒီအဆောက်အုံဆောက်တဲ့နေရာတန်ထုတဲ့အတိုင်းတန်ကြောင်းတွေထုတဲ့အတိုင်းဒီမှာဝေဒနာပြင်းထန်နေပြီဘယ်လိုမှရှုလို့မရတော့ဘူးအာယုံပြောင်းလာလဲကုန်ပြီနော်မနိုင်တော့အဲ့ဒီချိန်ဟိုကတန်ချောင်းရိုက်တဲ့အတန်တွန်းတွန်းဆိုတဲ့အတန်လေးကြာအဲ့တန်လေးအာယုကြာဟောရိုက်ထုအဲ့တန်လေးနားထောင်လိုက်ဒီပြန်ရှုလိုက်ဟောထူးခြားတဲ့အာယုလေးတခုကကိုယ့်အခုညီပေးသွားတာပါဘုရားအဲ့ဒီမှာမှသူ့ကိုတဘောကိုတခါတဲ့အေးအေးဆေးဆေးကြည့်နိုင်တဲ့တတိတွေပြန်ရတာဟုတ်ပြီနော်အဲ့ဒါကိုယ့်ရဲ့တတိဝိရိယနဲ့စူးစိုင်းပြီးရှင်တွဲပြီးသွားမှာပါဘုရားအဲ့တော့ဦးဇင်းတို့အိန္ဒြေလို့ပြောတယ်တတိဝိရိယသမာဓိပညာနဲ့တတ္တနော်တရားပညာတတိဝိရိယသမာဓိအိန္ဒြေ၅ပါးအဲ့ဒီ၅ပါးညီတဲ့အချိန်ညီတဲ့အချိန်ဆိုတော့ကိုကတတိလက်ခုနလိုမပြတ်အောင်နောက်မဆုတ်ဘူးဟမ်ဝေဒနာကိုပြင်ခြင်းအပြင်အရှုံးမပေးဘူးသူ့သဘောကိုသိဖို့အတွက်ဆိုတော့ဝေဒနာကိုပေပြီးတော့မှကြော်တာလားသဘောသိအောင်လုပ်တာအရေးကြီးတယ်နော်ဆိုတော့ဝေဒနာကြော်တယ်ကြော်တယ်ဆိုတော့ပေပြီးကြော်သွားတယ်ဆိုတော့အမှန်ကအလေးချင်းရနေရင်တော့ပေပြီးထိုင်ရင်ဆရာသမားကြောက်ရတာတမျိုးဆိုရင်တော့ဒါအောင်သွားတာပဲနော်အရိယာဘုရားကြာကြာနိုင်နေကြာကြာထိုင်နေတဲ့အလျောက်စူးစိုက်နိုင်တဲ့အားတွေတိုးလာတာပဲဒါလှုပ်ကြိုးစားလှုပ်သူအတွက်ပြောတာနော်မင်းကြာကြာထိုင်တိုင်းကောင်းတာလားဆိုတော့ဒါတော့ငင်းနေကြမလို့တော့ရှင်းတယ်နော်ကောင်းအောင်လှုပ်တဲ့သူကောင်းတယ်ကောင်းအောင်မလှုပ်ရင်မကောင်းဘူးပေါ့ဟုတ်ပြီနော်အဲ့ဒီမှာဆိုစို့အာယုံကလေးပြောင်းပြောင်းပြီးတော့ကဲဝင်လေနဲ့ပဲသွားကြစို့ဝင်လေသိတယ်နာရာသိထွက်လေသိတယ်နာရာသိသူကပြင်းထန်လာပြီဆိုတော့တောက်လျှောက်ကိုယ့်အာယုံကိုလွှမ်းမိုးနေတာဘယ်လိုပြောင်းလို့မှသွားမရဘူးဒါပေမဲ့တို့ကရအောင်ပြောင်းသူ့ကြည့်တယ်မကြည့်ကတ်ရှုလေဆိုရင်လည်းမတော့မှကြည့်တယ်မခံနိုင်တော့ဘူးပြင်တော့မှထင်တယ်နေပေါင်းတစ်ခါတော့ကြည့်လိုက်ပေါ့ဟမ်ဒီလိုလုပ်ရတာဘူးရအဲ့လိုလုပ်ကြည့်လိုက်တော့ဒီမှာမနှောမှာသိနေတဲ့အချိန်ဟိုနာတာမရှိဘူးနှာခေါင်းမှာသိနေတဲ့အချိန်နာတာရှိဘူးအဲ့ဒီလိုမရှိမှန်းသိအောင်ဦးဇင်းတို့ကဒီချက်လုံးနော်မရေတိုးရင်တိုးမှာသိရပါဘူးရောရင်ရောမှာသိရပါဘူး
အဲ့ဒီတိုင်းပဲခုနာသီးဆုံးကရှူတာသိတယ်နာတာသိတယ်ထုတ်တာသိတယ်နာတာသိတယ်မခံနိုင်တော့ဘူးလို့သိတယ်နာတာသိတယ်ဟောဒီလိုဒီလိုမှန်မှန်ကလေးအဲ့လိုရှူနေရင်ရှူနေရင်နဲ့မှာညာကတဖြည်းရိပ်မိလားမှန်ပါဗျာဘယ်လိုရိပ်မိလာတာလဲဆိုတော့ရှူတာသိလိုက်တဲ့အချိန်မှာဟိုနာတဲ့အာယုံမရှိဘူးမှန်ပါဗျာဟောရိပ်မိလာတာလေနာရာသိတော့ရှူတဲ့အာယုံမရှိဘူးအပြင်းညင်နေဆိုတဲ့စိတ်ကလေးကိုသွားအကဲခတ်နေတဲ့အချိန်မှာနာရာမရှိဘူးဟမ်အဲ့ဒါလို့တဖြည်းဖြည်းညာကရိပ်မိလာတာဒါလုံရင်လုံရင်တော့ခုဦးဇင်းတို့တထိုင်နဲ့ပြောတော့မြန်နေပေါ့ဗျာဒါပေမဲ့တကယ်လို့ရတာတော့တလားလည်းဖြစ်ချင်းပြင်းမယ်နလားလည်းဖြစ်ချင်းပြင်းမယ်ဟဲ့အချိန်ချင်းစူးစမ်းယူရမှာဟုတ်အဲ့ဒါလို့လေကြည့်လိုက်တဲ့ခါကျတော့မတိုးတာသိတော့ညော့တာရှိတော့ဘူးရိပ်မိလာတာရိပ်မိလာတာဟိုလိုမြင်တာမဟုတ်သေးဘူးနော်ဒိဋ္ဌာဓမ္မောပတ္တဓမ္မောစီမရောက်သေးဘူးအဲ့တော့တော့မလုပ်လဲညော့တာသိလာတော့တိုးတာမရှိဘူးရိပ်မိလာဟုတ်ပြီနော်အဲ့ဒါလေးစိုက်ကြည့်စိုက်ကြည့်စိုက်ကြည့်ကြည့်ပါများလားတော့တိုးတာကြည့်တယ်တိုးတာမရှိတော့လာမလာမနာတယ်လို့ကြည့်တယ်နာတာမရှိတော့သွားအဲ့ဒီစင်ရောက်အောင်သွားမှာသိချာလို့နော်ဟမ်နာတယ်လို့ကြည့်တယ်နာတာမရှိတော့ကဲအစအပြန်ကောက်ပထမနာလာတယ်နာမန်သိဟုတ်ပြီနော်နာမသိတော့ဒူးတောင်ပေါင်ခါလက်ချေလုံးကောင်းပါနေတယ်အဲ့ဒီအချိန်မှာဒူးကနာတယ်ပေါင်ကနာတယ်ခါကနာတယ်မပါဘူးလားပါတယ်အဲ့ဒီပါလာလေးရနေပဲနောက်ပြီးတော့ဒူးကနာတာလားပေါင်ကနာတာလားနာတယ်သဘောလားအဲ့ဒါတော့အစင်းစင်းပြန်တက်ပြတာပြန်တက်ပြတာအားလုံးမလုံးမိတ်ကုန်မဆိုးလို့တပည့်တော်ကခုကနာတာသိတဲ့အစင်းမရှိသေးတာဖေဟာအားဒါဆိုရင်နံပါတ်1ရောက်နေပြီမဘူးလားဟမ်နာတာတော့သိပြီဆိုရင်ဒါမထိုင်လို့မသိတဲ့လူနဲ့ဆိုင်ရင်ဒါသိလားမှန်ပါဗျာအငယ်စရာရှိသလားမရှိပါဘူးမရှိပါဘူးဝေဒနာသိပြီဟဲ့တို့ကတော့ဟမ်ရှင်းသလားအဲဘလူနီးနဲ့သိသည်ဗျာဟမ်အဲ့ဒီကနေမှနာတာသိတယ်နာတယ်တဲ့မှာဒူးတောင်ပေါင်ခါမပါဘူးကြည့်လိုက်တယ်ဒူးပေါင်နားနေတာမဟုတ်ဘူးညာအောက်မှာဒူးပေါင်ဆိုတော့ပျောက်နေရမှာတော့ဒီချာလို့တခြားလို့တခြားလို့အဲ့ဒါတွေသိအရေးကြီးတဲ့အဆင့်တွေအဲ့တော့အဲ့ဒါလိုလေးသိပြီဆိုရင်ဒါဝေဒနာသိပြီသိပြီကိစ္စမရှိဘူးဒါပေမဲ့သိတော့သူ့နိုင်မလားဆိုနိုင်သေးဘူးနာနာပဲသိတာဟုတ်ရအဲ့တော့နာနာသိရင်မခံနိုင်တော့ဘူးဆိုမခံနိုင်တာသိမယ်ဟမ်တိုးလာရင်ရိုးလာရင်သူ့စူးစိုက်ပြီးကြည့်နေကြည့်ပါများတော့မှတိုးလာတာသိတော့ရောတာမရှိတော့ဘူးရိပ်မိလာတယ်ရိပ်မိလာတာရိပ်မိလာတာငါနာသီးဆုံးကတ်လိုက်တဲ့အချိန်မှာခုနနာတဲ့ဟာမရှိတော့နာတဲ့ဟာကြည့်လိုက်တဲ့အချိန်မှာနာသီးဆုံးကရှိတော့ရင်ထဲကမခံကျင်တာကြည့်တဲ့အချိန်မှာနာတဲ့ဟာနာတာကြည့်လိုက်တဲ့အချိန်မှာမခံကျင်တာဟောမခံကျင်စိတ်ကတသက်နားနေတာတသက်ပြင်ကျင်တာကတသက်နားနေတာတသက်ဟောအဖြေထွက်လာအဲ့တော့ပြင်ကျင်တဲ့စိတ်ကလေးသိလိုက်တဲ့အချိန်မှာနာတာမရှိတော့နာတာလေးသိတဲ့အချိန်မှာအဲ့ဒါဆိုမပြင်ပြတော့ဦးခင်ဗျားတို့အဲ့ဒီအဆင့်ဆိုတော်တော်ဟုတ်သွားပြီဟမ်သူ့သဘောသိနေတာဟုတ်ဗျအဲ့လိုလေးသိရင်ရိမ့်မင်းရိမ့်မင်းရဲ့မှာပြင်ကျင်တယ်ဆိုတဲ့စိတ်ကိုကြည့်လိုက်တယ်ပြင်ကျင်တာမရှိတော့နာတာကြည့်လိုက်တယ်နာတာမရှိတော့ဟောညာအောက်တင်ဝေဒနာပျောက်တယ်မခံတာအောင်တော့နားနေတာနော်ဒါပေမဲ့အဲ့နာမှုကလေးကိုတစ်ခါနားတယ်လို့ကြည့်လိုက်မရှိဘူးနားတယ်လို့ကြည့်လိုက်မရှိဘူးအဲ့လိုလေးများညာအောက်ထဲမှာတက်ဝင်လာပြီဆိုရင်လေဒီကလည်းတမျိုးဗျเนาะတော်တော်ရုပ်တာကိုကရှုလို့တဲ့သွားပြီဆိုဖြတ်ဆိုမရှိဝေဒနာသဘောသိလို့ရှုကောင်းနေလို့ရှိတယ်ဒါပါလို့လေဦးဇင်းတို့ဒီခန္ဓာကြီးရဲ့သဘောအရာရုပ်နာဓမ္မတို့ရဲ့အပြန်အလှန်ကျေစုပြုဖို့ဆိုတာစိတ်ကလေဒီဝေဒနာအပေါ်မှာဝေဒနာသဘောတိသွားတော့သူ့ပေါ်မှာကြောက်ရွံ့ခြင်းထိတ်လန့်ခြင်းစိုးရိမ်ပူပန်ခြင်းမရှိတော့မရှိတော့ခုနပြင်းထန်တယ်ဆိုတာဝေဒနာကွာတင်းမှာတင်းထားလို့တင်းထားလေးလေအကျောအပိတ်လေးအကျောအပိတ်လေးနာလေးအဲ့ဒီမှာစိတ်ကပြော့သွားလိုက်တဲ့ခါကျတော့အကျောကနေရာရှာတွေ့သွားဟမ်ဖြတ်ဆိုသူကသူ့နေရာသူပြောင်းချလိုက်တော့တင်းမှာဘာမှမရှိတော့အရှင်အရှင်းအရှင်းအရှင်းပြင်လို့ပြောက်တာနဲ့ဘာမှမဆိုင်ဘူးအစအနာကိုရှာမလို့တော့အဲ့ဒါကိုတချို့ကခက်တီလေးနဲ့ဆရာကြီးလုတ်ပြီးဝေဒနာကြော်ပြီးတွေပါကြီးလုတ်လိုက်တယ်မဟုတ်ဘူးမဟုတ်သေးဘူး
ခုမှကိုယ်ဝေဒနာသဘောသိကရှိသေးတာအဲ့တော့မရှိတော့ဘူးဆိုတော့ခုနဒုက္ခပင်ပန်းနေတဲ့ဆင်းရဲနေတဲ့ဟုတ်တယ်မလားအဲ့ဒီဆင်းရဲနေတဲ့ပင်ပန်းနေတဲ့အခုကျတော့ဖြတ်ဆိုမရှိတော့ဘူးဆိုတော့ဒုက္ခဝင်လာတယ်အဲ့ဒါဆက်ကြည့်ရတို့တို့ခင်ဗျားတို့ကအဲ့ဒီအဆင့်မှာအဲ့ဒီနားလေးမှာပြဿနာတက်တက်နေတာဟမ်တကယ်ဆိုရှိမတို့မတို့ဆိုပျောက်သွားပြီဆိုတော့ပျော်ပြစ်လိုက်တာဘာလို့ကိုကအသက်နဲ့ရင်းရတဲ့လောက်ကိုတိုက်ပွဲဝင်ထားဟမ်ဒီမှာချွေးလေးလေးကြတော့မလို့အေးတို့အဲ့ဒီနေဆိုပေါ်ပါနေတာဒီနေ့ဘလို့လန်းဆန်းနေမှမသိဘူးဘာလို့ဆိုကြော်သွားပြီကြော်သွားပြီဟမ်နောက်နေ့ထိုင်တော့လည်းမလာတော့ဘူးမလာဘူးမတနာကြီးတွေ့ရတော့မပုံနဲ့မလာတော့ဟမ်ဘာလို့သူအကျော်ကခင်ဗျားတို့ထိုင်လိုက်ပြီဆိုတာနေရာမှန်သူကယူသွားပြီရှင်းလားရှင်းပါတယ်ခင်ဗျာအဲ့ဒီမှာဦးဇင်းတို့သတိထားဆင်းရဲတာပျောက်သွားရင်ဘာရောက်လဲဆန်းတာလားရောက်လားခုနနာတာပျောက်သွားတော့မနာတာရောက်လားအော်မရှိတော့ပါလားမရှိခြင်းဆိုတဲ့ငြိမ်းအေးခြင်းချမ်းသာခြင်းဒုက္ခဝေဒနာအဲ့ဒါလဲဝေဒနာပဲဟမ်ဒုက္ခလွတ်ယုံနဲ့လွတ်ပြီးပြောလို့မရဘူးနော်ဒုက္ခနေရာပါအစားထိုးတာခန္ဓာမှာကဒုက္ခမနှောမှာကသောမနတ္တဟုတ်ပြီနော်တခါတလေကိုယ့်အကိုအထင်ကြီးပြီးဘဝမြင့်ပြင်းမြင့်မလိုက်သေးတာဟုတ်ပြီဝေဒနာချုပ်ပြီဒါဝေဒနာကုန်တာပဲဟမ်ဝေဒနာနံခယောဘိက္ခုဟမ်ဘိက္ခုဘိက္ခုจิตတော်ရဟန်းဝေဒနာနံဝေဒနာကိုခယောကုန်အောင်ရှုกว่าဆိုတော့ငါသာဝေဒနာကုန်တာပဲဆိုပြီးတော့ဟမ်ဝေဒနာညောတာတဏှာညောတော့မဲနိဗ္ဗာန်မြင်ပြီးတော့လှုပ်ချင်လှုပ်လိုက်ဟောသူတို့စာတတ်ဗေဒတ်တွေဆိုတော့သဘောပါလားအဲ့ဒါအဲ့ဒီမှာဦးဇင်းတို့ကဝေဒနာကိုနားလည်ရမယ်ဆိုတာဝေဒနာဆိုတာခံစားမှုနော်ဒုက္ခလည်းရှိတယ်ဒုက္ခလည်းရှိတယ်အဲ့တော့ခံစားတာလည်းရှိတယ်ကောင်းကျေးဇူးရှင်မဟုတ်ဆရာတော်ဘုရားကြီးကသိအောင်ဝေဒနာနုပ္ပန္နကြတော့သောမနတဝေဒနာမနှောမှာပေါ်သောမနတဝေဒနာမနှောမှာပေါ်သည်ဥပိ္ပခာဝေဒနာမနှောမှာပေါ်သည်ဒါလေးလည်းပြောခြင်းသေးတယ်တခါကျချုပ်ငိမ့်အေးပြီးတော့ဘုန်းကြီးချုပ်ကြတော့ဆန္ဒဇောနေတာပေါ့ဆန္ဒဇောနေတော့သူကဝေဒနာပျောက်သွားတာတော့သိလိုက်သိပြီပဲသူကသိထက်ထက်တန်တန်မဟုတ်တော့ပေါ်လာတဲ့ချမ်းသာကိုသူသိမခံစားအောင်အမှုမဲ့မှတ်မဲ့သဘောပေါ့ခုနကမရှိတော့မရှိတော့တဲ့အချိန်သိတော့သိနေတယ်ဒါပေမဲ့ဘာမှခံစားမှုမရှိဘူးအဲ့ဒါကိုလဲတခါတလေကိုအဟုတ်ကြီးထင်ခြင်းထင်တတ်တယ်ဒါပေမဲ့ဘာမှမခံစားတော့ဘူးလေတော့လွတ်သွားတာဤသွားတာဘုန်းကြီးကဆိုတော့ဥပိ္ပခာနဲ့ဒုက္ခနဲ့ရှင်ဖြစ်နေတာကိုသူသဘောမပေါက်လိုက်ဘူးအဲ့တော့ဥပိ္ပခာသဘောကိုလည်းသိထားနော်ဟာတတာကြီးလွတ်နေတယ်ဘာမှမသိဘူးဆိုအဲ့ဒီဘာမှမသိတာရှုလွတ်နေတာရှုဟားနေတာရှုဘုရားတို့ကမလစ်အောင်ကမ္မထပိမရမှာဘူးဟင်မဲ့ဖဲဖို့ပဲဆိုတာကဘသူဘုံမှမေးစရာမလိုအောင်သိမှာအဲ့တော့ကိုယ်တိုင်ဆုံးဖြတ်ချက်မချနိုင်သေးရင်ငါဟာမညံဘုံညာမဟုတ်သေးဘူးဒါပေမဲ့လမ်းစဉ်အမှန်ကတော့ကန်းကုံအောင်ပြောလိုက်ရင်ပေါ်သမျှအာယုံကိုဖြစ်ပြက်ရှုဒါပဲပေါ်မှာအာယုံပဲပေါ်မှာပါလေအာယုံနဲ့ရှင်နဲ့ဝေဒနာအာယုံနဲ့ရှင်နဲ့သင်ညာအာယုံနဲ့ရှင်နဲ့သင်္ခါရသင်္ခါရဆိုတာပြင်းကျင်တာလေပြင်းကျင်စိတ်ပြောင်းကျင်စိတ်ရှုလားရှိပါရဲ့ဒီအရာတွေကခုနပြောတယ်မနှောမှာပေါ်လာတယ်ဆိုတာသင်္ခါရလေဒါပေမဲ့သင်္ခါရခန္ဓာလို့လုံးမလေးနဲ့လုံးချိန်လည်းမရဘူးဘယ်လိုပြင်းကျင်လာလဲဘယ်ပြင်းသိဘူးပေါ့ဟုတ်ပေါ့ကြည့်မကွာရောက်အောင်ချမကွာအဲ့ချင်းကြတော့မလေးစိတ်နဲ့စိတ်နဲ့တိုက်ပွဲဝင်နေရတာဟမ်ဒါအောင်အရှိနဲ့အသိနဲ့တခြားထက်ကြဖို့ဆိုတာမလွယ်ဘူးသို့တော့အဲ့ဒါလို့စူးစိုက်ပြီးချိန်ပါများစွာကြည့်ထားဘူးတဲ့အလေးအကျင့်ရှိသူကြမှာနော်ဘာဝေဒနာမှပြင်းထန်စွာမပေါ်လဲရှုစရာရှုွက်မပြောက်ဟမ်စိတ်ကလေးရှုနေရတယ်ဟမ်ရုပ်ကလေးဖောက်ပြန်မှုရှုနေရတယ်ဟောသူကြတော့တတိပ္ပံအကောင်းလားအဲ့ဒီဟာကိုဦးဇင်းတော်ဆက်တိုးလို့ရပါမှာနော်ဟိုနာချုပ်လို့ပြောက်လို့ဆိုတာဒီနေရာလေးတစ်ခုလေးတစ်ခုကလေးဝေဒနာလေးအဲကြော်ဖြတ်နိုင်ုံနဲ့ဆိုကြပါစို့เนาะဒီလိုပဲသုံးရမှာဟုတ်ပုဂ္ဂိုလ်ကိုဟုတ်ပြီပြောလို့မရဘူးဘာဖြစ်လို့လဲခင်ဗျားတို့ရှုပ်နေတဲ့ဟောဒီဝိပဿနာဉာဏ်အာယုံထဲမှာကိုဟောဒီကိလေသာတွေမကင်းသည်ဖြစ်၍ကျေစုပြုတယ်မယံအာဝိကတလည်းမအောင်ရောအောင်ပါဘူးဗျဟင်သဘောပါလားမကင်းသည်ဖြစ်၍ဘာဖြစ်လဲကျေစုပြုနေတယ်အဲ့ဒါမမေ့နဲ့ဟင်ဉာဏ်ထဲမှာဘာရောနေလို့ရောနေတဲ့
ဲ့စင်ကြယ်တဲ့ဉာဏ်မဖြစ်သေးဘူးဦးဇင်းတို့တကယ်သွားမှာကဉာဏဒသနာဝိသုဒ္ဓိပြန်ပြောတော့ဉာဏဒသနာဝိသုဒ္ဓိဉာဏဆိုတာအကောင်းအဆိုးအကြောင်းအကျိုးအမှန်မှန်တို့အားဝေဖန်ပိုင်းခြားနိုင်သောဒသနာအမြင်သည်ဝိသုဒ္ဓိစင်ကြယ်သည့်တိုင်အောင်ရှင်းသလားကိုယ်တိုင်စင်ကြယ်သွားမှာဩဓမ္မသဘောကဒီလိုဘူးဟမ်ဓမ္မရင်နဲ့ကိရင်အတွေ့အခေါ်အကျဉ်းအစီတိမ်မွေ့လာတယ်နုညံ့လာတယ်ဘယ်မှကန်တော့ဟမ်သူ့ဘက်ကိုယ်ဘက်မရှိတော့ဘူးဓမ္မလမ်းကြောင်းတိုင်းသွားတယ်ဩလောဘကြီးရှာသေးလို့ဩဒေါသကြီးရှာသေးလို့ဩလောဘကြုံဖြစ်နေတာဟဲ့ပုဂ္ဂိုလ်မပြောတော့ဘူးပုဂ္ဂိုလ်မပြောတော့ဘူးဘာပဲမြင်လို့ဓမ္မပဲဩကြောက်เสียကောင်းလိုက်တဲ့ဒေါသအာယုန်လေးဒေါသစိတ်ဒီစိတ်ဒီငါစီမပေါ်အောင်ထပ်လုံးမှာကြိုးစားမှာဟောဓမ္မကိန်းသွားတဲ့လူကလေအားလုံးကျေနပ်သလားအဲ့တော့ပေါ်လာသမျှအာယုန်ဆိုတာခင်ဗျားတို့ကြိုးတို့ရဲ့စိတ်တွေပေါ်မှာဒီအာယုန်ကမကင်းသည်ဖြစ်၍ကျေစုပြုနေတာဟုတ်ပြီနော်ဆွဲလန်းခဲ့ဘူးရာဆိုတော့ခုမနှောမှာကြံတွေးเสียอายุလို့မပြောဘူးล่ะအဲ့ဒါဘဝဘဝတန်တရာကဆွဲလန်းခဲ့ဘူးတဲ့၅ပါးอายุကမကုန်ดิအဲ့ဒီอายุတွေဟာဒီမနှောဝิญญေစိတ်မှာဘဝဝင်စိတ်နဲ့အတူရှင်လာတာတွေလည်းရှိတယ်မရှင်မဲနဲ့လာတာတွေလည်းရှိတယ်အခုလက်တတော်ဖြစ်ထားပြီးတော့ဆွဲလန်းနေတာတွေလည်းရှိတယ်ညညနေလေလောက်ခဲ့သမျှညအိမ်မက်ရောက်တို့ဟမ်သဘောပါလားအဲ့တော့အာယုံကမကင်းသည်ဖြစ်ပြပါဖြစ်နေတယ်ကျေးဇူးပြုနေအဲ့တော့သူများတို့ကျွတ်တော့မှအာယုံလည်းမကင်းဘူးကိလေသာလည်းမကင်းပါဘူးဗျာဘောသမ ्या စိတ်တွေဘောသမ ्या ဟာကိလေသာရဲ့နှောက်ယှက်ခြင်းခံနေရတာဒါလည်းသိရအောင်အဲ့တော့အဲ့ဒီမကင်းတဲ့ကိလေသာကိုกินอ่ะฮะမကင်းတဲ့အာယုံကိုกินอ่ะဘယ်အာယုံပေါ်မှာဆွဲလန်းခြင်းတတ်မခြင်းတောင်းတခြင်းကြောင်းကြခြင်းမရှိအောင်ဒါလို့အားထုတ်အောင်ကျေနပ်သလားအဲ့တော့ပစ္စည်းတရားတွေအားလုံးဒီနေ့စွန့်ကြစို့ဟမ်ဘယ်ပစ္စည်းသိမ့်မလို့ပစ္စည်းဆိုတာပွားမှာလားဖြတ်မှာပစ္စည်းအားလုံးတို့ခြုံငိမ့်တဲ့နေရာဟမ်အဲ့တော့ပစ္စည်းရှိဖြစ်ခြင်းလားပစ္စည်းမဲ့ဖြစ်ခြင်းလားကျေနပ်ကလားအားလုံးပြောရဲပြီနော်အဲ့တော့ဒီပစ္စည်းတွေသိမ့်မှတို့ပဲရောက်မှာပစ္စည်းဆိုတာလည်းတကယ်တော့ပုဂ္ဂိုလ်တ attva လားဓမ္မသဘောတသက်အကြောင်းတရားနဲ့အမြင့်ဖြစ်ကျေးဇူးပြုတဲ့အာယုံဖြစ်ကျေးဇူးပြုတဲ့အဓိပတိအဖြစ်ကျေးဇူးပြုတဲ့ဒီလိုအသီးသီးမရှိဘူးလားကဲအချိန်ကနည်းနေပြီမို့လို့အကုန်လုံးတော့ပြောမချုပ်တော့ဘူးအဲ့တော့ပဋ္ဌာန်းဆိုတာလည်းအကြောင်းတရားနဲ့ပဋိစ္စသမုပ္ပါဆိုတာလည်းအကြောင်းနဲ့အဲ့တော့အဲ့ဒီအကြောင်းကျိုးတွေဆက်နေသေးသေးတန်လျာမှာချမ်းသာမှာလားဆင်းရဲမှာအဲ့ဒီအကြောင်းကျိုးဆက်ပြတ်အောင်လုပ်ရကုသိုလ်လည်းဖြတ်ကုသလောဓမ္မောအကုသလတဓမ္မသာအားလုံးပါလို့ပဲ။ဖြာကုသိုလ်လည်းဖြာအကုသိုလ်လည်းအဲ့ဒါမက်ကင်ပစ္စည်းနဲ့တခါတည်းအကုန်ဖြာ။လောလောဆယ်တော့အကုန်ဆွတ်နေအောင်မက်ကင်လေးတော့ဆောင်ထား။ရှင်းသလား။အဲ့ဒါဇာနာပစ္စည်းမက်ကပစ္စည်းလေးကင်ပြီးတော့ဖြတ်ကြ။ငါကတော့ခင်ဗျားတို့ကဇာနာနဲ့မက်ကကိုမိစ္ဆာဘက်ကကင်ထားတာ။အခုဘာဘက်ကအဲသမာဘကသမာတတိသမာဝါယမသမာသမာဓိဆိုတဲ့သမာဓိမဲ့ခင်ရဲ့သမာဒိဋ္ဌိသမာသင်္ကပ္ပဆိုတဲ့ပညာမဲ့ခင်ရဲ့တွဲပြီးတော့တတိထာအားလုံးနားလည်ပြီနော်အဲ့တော့ဘယ်တရားကြည့်ကြည့်ကြည့်လိုက်တယ်ရှိတာတွေ့မလားမရှိတာတွေ့မရှိတာကအနိစ္စမရှိတာကသိတာကအနိစ္စပါသစ္စာသိတဲ့ဉာဏ်ကသိတာကနောက်ခန္ဓာမလာတာကသစ္စာဘယ်နှချက်ကဒီကဲတော့သစ္စာ၄ချက်တပြိုင်တည်းကြိုက်မှသာလျင်တန်တရာဝတ်တွင်းကလွတ်ကင်းမှဖြစ်တဲ့အတွက်ဒီနေ့ဒီချိန်ဒီကာလကစပြီးပစ္စည်းတရားတွေနဲ့ကင်းရာဝေးရာချုပ်ငင်းရာဖြစ်တဲ့နိဗ္ဗာန်ကိုမျက်မှောက်ပြုနိုင်အောင်ကြိုးစားကြပါစို့လို့တိုက်တွန်းရင်းနဲ့24ပစ္စည်းနေဒေသဒေသနာတော်ဒီမြနဲ့ပဲနှိမ်ကုန်ချုပ်ကြစို့
ှိသေးသနာရကုသိုလ်ကိုစုမြေတဝ25ရက်ကကုသိုလ်ကိုစုဖို့ပဋ္ဌာန်းမြတ်လို့တန်ဖိုးထားတော်မူသောလွန်ခဲ့သော1960ပြည့်နှစ်သတင်းကျလပြီကခွေတော်နေသက်ရောက်တော်သောဖခင်ကြီးနှင့်တပါးမိခင်ကြီးတို့ကိုအမှုထား၍အလုံးသောတတဝအပေါင်းတို့အားကုသိုလ်အဖို့အမြတ်ဆွေးဝေးပါ၏အမြတ်ကုသိုလ်အဖို့ကိုထပ်တူဆက်မြရည်ရွယ်၍အလုံးသောတတဝအပေါင်းတို့မသူတော်တရားပေးမသူတော်အမြတ်ပေးမှအမြန်ဆုံးကင်းဝေးလွတ်မြောက်နိုင်ကြပါစေကုန်၏